ယနေ့သာသနာတော်နေ့2563ခုနှစ်ကောဇာတက္ကရေ1382ခုနှစ်တဘူရဲလဇန်9ရက်နေ့ညစကိုင်းတိုင်းဒေသကြီးရွှေဘိုမြို့နယ်တီလုံးစံပြကျေးရွာ၌စင်ရင်ကျင်းပပြုလုပ်အပ်သည့်ရှင်ပြုနာသအလူတော်မင်္ဂလာအကျိုးဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်နှစ်ဖက်မိဘများဖြစ်ကြတဲ့ဥပ္ပမေဒေါ်ဝိုင်းတင်နေဥချစ်ရွှေဒေါ်ဥတို့အားအမှုထားပြီးတော့ရွှေဘုံမြို့မှာနေထိုင်ကြတဲ့အလူဒါယကာဥတ္တမြင့်ထွန်းအလူဒါယကာမဒေါ်တန်ကျူသာမောင်ညာလင်းထွန်းသမီးမအိတ်ကျေစင်မြင့်ပွင့်မြတ်ချေကွမ်းရောင်းဝယ်ရေးမိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောဖျားရှင်နဲ့ဒီကသာနုတုတ်အမိယတိတရားတော်ပြည့်တဲ့ရင်တရားတော်ရဲ့အမိကဖျားရှင်နဲ့ဒီကသာနုတုတ်အဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှ िख ိုးကြရအောင်။လင်္ကာလီများဆိုးပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်။ဗုဒ္ဓဂုံဤစေမာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါဤဖျာဗုဒ္ဓဂုံဤစေမာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါဤဖျာဓမ္မဂုံဤစေမာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါဤဖျာဓမ္မဂုံဤစေမာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါဤဖျာစေမာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါဤဖျာသံဃာကုန်၏စေမာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါဤဖျာရဏမြတ်သုံးပါးကိုရှ िख ုတ်ပြီးတဲ့နောက်
ဥဇင်းတို့ရဟောပြောပြတတ်တင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကပြည့်တဲ့ဗါရဲလေဘုရားရှင်နဲ့ဒီကဇာနုတို့အဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတတ်တင်ကြားပေးမလဲလို့ဆိုရင်စုပေါင်း3ချက်တင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဗာလဲပြောရင်နံပါတ်1ဘုရားရှင်တဲ့ဗာတယ်လေနောက်နံပါတ်2ကဒီကဇာနုကောလိယမင်းသားတဲ့ဗာတယ်လေနောက်နံပါတ်3ကဒီကဇာနုတို့တဲ့ဗာတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ3ချက်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့ခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘလို့နာရမယ်အေးအာယုံလေးစိုက်ပြီးတော့တရားကိုနာကြားရင်တရားနာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာအကျိုးတရား၅မျိုးရတယ်အကျိုးဘယ်နှမျိုးအဲဘာတွေရလဲပြောရင်အတုတံသူနာတိမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်ပါတယ်လေမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်တရားပွဲရှိလို့လာပြီးတော့တရားနာလိုက်တယ်ဟောသွားပြောသွားတဲ့တရားကကိုမတိသေးတဲ့အကြောင်းအရာလေးတွေကိုဟောသွားတာဖြစ်ရင်မကြားဘူးသေးတဲ့တရားစကားကြားနာခွင့်မရဘူးလားရတယ်။နောက်နံပါတ်2ကသုတံပရိယောဓာပိတိကြားဖို့ပြီးသားဖြစ်နေရင်ပူရှင်းသွားစေတယ်။ဗါတယ်လေကြားဖို့ပြီးသားဖြစ်နေရင်ပူရှင်းသွားစေတယ်တရားဝဲရှိလို့လာပြီးတော့တရားနာလိုက်တယ်ဟောသွားပြောသွားတဲ့တရားကကိုတည်ပြီးသားအကြောင်းအရာတွေကိုဟောသွားပြောသွားတာဖြစ်ရင်တည်ပြီးသားကြားဖို့ပြီးသားကိုထက်နာရတာဖြစ်တဲ့အတွက်ကြောင့်ပူရှင်းသွားစေတယ်ဘယ်နှမျိုးရနှစ်မျိုးရနောက်နံပါတ်3ကကင်ခံဝိတရတိယုံမာတန်တရားကင်းတယ်ပါကင်းနေအေးဘာသာရေးနဲ့ပတ်သက်ပြီးတော့ကိုမရှင်းတာလေးတွေရှိရင်တရားများများနာပေးသောအဖြစ်အဲ့ဒီယုံမှားမှုတန်တရားတွေတို့သူတော်စင်များကင်းသွားလိမ့်မယ်တဲ့အဲ့ဒါကြောင့်စုပေါင်းရင်3မျိုးရဘယ်နှမျိုးမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်ကြားဘူးပြီးသားဖြစ်နေရင်ပူရှင်းသွားစေတယ်ယုံမာတန်တရားခင်းနေဘယ်နှချက်နောက်နံပါတ်4ကျတော့ဒိဋ္ဌိဥဇုံကရောတိအမြင်အယူဖြောင့်မတ်တယ်တဲ့ဘာလို့လဲအမြင်အယူဖြောင့်မတ်တယ်တို့သူတော်စင်များတရားများများနာပေးဘာသာရေးအသည့်ဘာသာရေးဘုဒ္ဓရလာတာနဲ့အမြဗုဒ္ဓဘာသာကိုပြီးတော့ပိသလာလိမ့်မယ်ဖျားဟောတဲ့အတိုင်းနေတတ်ထိုင်တတ်ကျင့်သုံးတတ်တဲ့ပုဂ္ဂိုလ်မဖြစ်နိုင်ဘူးလားဖြစ်နိုင်အဲ့ဒါကြောင့်တရားနာပေးရင်အမြင်အယူဖြောင့်မတ်တယ်တဲ့စုပေါင်းရင်၄မျိုးရဘယ်နှမျိုးအဲနောက်ဆုံးတစ်မျိုးကြတော့စိတ်တမတပတိတတိစိတ်ကြည်လင်တယ်တဲ့စိတ်ပါလို့တယ်ကြည်လင်တယ်အေးလောကလူဘဝကြီးမှာနေကြတဲ့အခိုက်အတန့်ငွေရှိယုံနဲ့စိတ်မကြည်လင်ဘူးရွှေရှိယုံနဲ့စိတ်မကြည်လင်ဘူးစီးပွားရေးအဆင်ပြေယုံနဲ့စိတ်ကြည်လင်ရဲ့လားမကြည်လင်ဘူးဘာသာရေးအသည့်လေးရှိပြီးတော့ဓမ္မနဲ့နေမကြည်လင်တာတဲ့ဘာနဲ့နေမဓမ္မနဲ့နေမကြည်လင်တာအဲ့ဒါကြောင့်တရားနာပေးရင်စိတ်ကြည်လင်တယ်တဲ့အဲ့ဒါစုပေါင်းရင်5မျိုးရဘယ်နှမျိုးအဲဘာတွေလဲပြောရင်မကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်ကြားဘူးပြီးသားဖြစ်နေရင်ပ
ဟိုရှင်းသွားစေတယ်ယုံမှတန်တရာခင်းတယ်အမြင်အယူဖြောင့်မတ်တယ်စိတ်ကြည်လင်တယ်တဲ့ဘယ်နှမျိုးအဲအဲ့ဒီ၅မျိုးရတာဖြစ်လို့ကြိုးစားပြီးတရားနာဖို့မလိုဘူးလားလိုတယ်ကဲဒီနေ့ညဒုသူတော်ရှင်တို့နာကြရမယ်တရားကဖျားရှင်နဲ့ဒီကဇာနုတုတဲ့ပြောကြည့်ပါဦးဖျားရှင်နဲ့ဒီကဇာနုတုအဲအဲ့ဒီတရားကောင်းစီမှာကြည့်ရင်နှစ်ပိုင်းရှိတယ်ပေါ့ဖျားရှင်ရဲ့ဒီကဇာနုတုရဲ့ပြောကြည့်ပါဦးဖျားရှင်ရဲ့ဒီကဇာနုတုရဲ့တို့သူတော်စင်များလောကမှာဖျားရှင်တပါပေါ်ထွန်းဖို့လွယ်ရဲ့လားမလွယ်ဘူးအဲ့ဒီဖျားသာသနာနဲ့ဒုသူတော်စင်များတွေ့ဖို့လဲလွယ်ရလားမလွယ်ဘူးခုဦးဇင်းတို့ဒုသူတော်စင်တို့ဖျားတတ်တော်ထင်ရှားရှိတုန်းကတော့မမီလိုက်ဘူးပေါ့နော်ဖျားပရိနိဗ္ဗာန်စံသွားပြီဒါပေမဲ့ဖျားသာသနာမကွယ်သေးတဲ့ဒီအချိန်မှာလူလာဖြစ်ပြီးတော့ဖျားသာသနာနဲ့တွေ့ခွင့်ကြုံခွင့်ဆုံခွင့်မရဘူးလားရအဲ့ဒီရကြတဲ့ဒုသူတော်စင်များအခိုက်တန့်လေးမှာဖျားရှင်ကိုရောင်မြတ်ရဲ့သာသနာနဲ့တွေ့ကြုံနှံ့အောင်နေဖို့မလိုဘူးလားလိုတယ်အေးဖျားရှင်ဆိုတာဖျားလောင်းကနေဖျားရှင်ဖြစ်ခဲ့တာပြောကြည့်ပါဖျားလောင်းကနေဖျားရှင်ဖြစ်ခဲ့တာအဲ့ဒီဖျားလောင်းက3မျိုးရှိတယ်ဖျားလောင်းဘယ်နှမျိုး3မျိုးရှိတယ်ပညာဓိကဖျားလောင်းပြောကြည့်ပါပညာအဓိကဖျားလောင်းပညာအဓိကထားပြီးတော့ဖျားဖြစ်အောင်အဲကြိုးစားပြီးဖျားဖြစ်သွားသူကိုဖျားလောင်းဘဝကပညာအဓိကဖျားလောင်းဘာဖျားလောင်းပညာအဓိကဖျားလောင်းအဲ့ဒီဖျားလောင်းမျိုးဆိုရင်ပညာကအထွတ်အထိပ်တတ္တာနဲ့ဝရိယကအချမ်းရံပြောကြည့်ပါတတ္တာနဲ့ဝရိယကအချမ်းရံအဲ့ဒီတရားနဲ့ဖျားဖြစ်အောင်သွားတာအဲ့ဒါကိုပညာဓိကဖျားလောင်းပါရမီဖြည့်ရတဲ့အခါကျတော့လေးတင်ခြေနဲ့ကဘာတသိန်းပြောကြည့်ပါလေးတင်ခြေနဲ့ကဘာတသိန်းပါရမီဖြည့်ရတယ်နောက်နံပါတ်2ဖျားလောင်းမျိုးကျတော့တတ္တာဓိကဖျားလောင်းပါတယ်လေအဲ့ဒီဖျားလောင်းမျိုးကြတော့တရားတရားကိုအဓိကထားပြီးတော့တတ္တာဆိုတာယုံကြည်မှုဖျားဖြစ်ရဖျားဖြစ်ရမယ်ဆိုတဲ့ယုံကြည်မှုမျိုးနဲ့ဖျားဖြစ်အောင်ကြိုးစားသွားတာကိုကြတော့တတ္တာအဓိကဖျားလောင်းပါတယ်လေတတ္တာအဓိကဖျားလောင်းအဲ့ဒီဖျားလောင်းမျိုးကြတော့တရားကအထွတ်ထိပ်ပညာနဲ့ဝရိယကအချမ်းရံဖျားကအထွတ်ထိပ်တရာကအထွတ်ထိပ်ပညာနဲ့တတ္တာပညာနဲ့ဝရိယနဲ့ကအချမ်းရံဖြစ်နေဖျားဖြစ်အောင်သွားတယ်နှစ်မျိုးရဘယ်နှမျိုးအဲ့ဒီတတ္တာဓိကဖျားလောင်းလို့ကြတော့ပါရမီဖြည့်ရတဲ့တတန်းတဆပူများသွားတယ်ရှေ့ကပညာဓိကကလေးတင်ခြေနဲ့ကဘာတသိန်းတတ္တာဓိကကြတော့ရှစ်တင်ခြေနဲ့ကဘာတသိန်းတဆများမသွားဘူးလားညာသွားအဲနောက်နံပါတ်3ဖျားလောင်းကြတော့ဝရိယာဓိကဖျားလောင်းပါတယ်လေဝရိယာဓိကဖျားလောင်းဝရိယာဓိကဖျားလောင်းတို့ကြတော့ဝရိယကအထွတ်အထိပ်ပညာနဲ့တတ္တာကအချမ်းရံပြောကြည့်ပါဝရိယကအထွတ်အထိပ်ပညာနဲ့ဝရိယပညာနဲ့တတ္တာနဲ့ကအချမ်းရံဖြစ်နေသွားတဲ့ဖျားလောင်းကြတော့ဝရိယာဓိကဖျားလောင်းတဲ့အဲ့ဒီဖျားလောင်းကြတော့ပါရမီဖြည့်ရတာတတန်းအကြဆုံးဖြစ်သွားတယ်သူကြတော့နောက်ထပ်တစတက်လိုက်တော့16သင်္ချေနဲ့ကဘာတသိန်းပြောကြည့်ပါအဲကဘာတသိန်းပါရမီကိုဖြည့်ရတယ်စုပေါင်းရင်ဖျားလောင်းဘယ်နှမျိုး3မျိုးရှိတာတဲ့နော်ပညာဓိကဖျားလောင်းတတ္တာဓိကဖျားလောင်းဝရိယာဓိကဖျားလောင်းအဲ့ဒါမျိုးဒုသူတော်စင်များဖျားလောင်းနေကြည့်လိုက်လို့ရှင်အလကားနေရင်အချောင်းနေရင်ဖြစ်လာတဲ့ဖျားရှိလား
เออเราคงคงตัวเปล่าไปหรอพยายามจะสูบเป็นบ่อหมู่บุตรโรกุเขยิ่งยองหูน่าเลยไปหรอที่ลูกพยายามเย่ตาดันนารอนเนี่ยด้วยใจเลยใครดำมาคุบว่าลีกูดำมุสิสิในทางเดาพูมาลูลาเลวเร่เออเรามีดูดูรอเจมยาพยายามลองนี่ฮะพยายามเชื่อองจูซาบีจินตุยเนี่ยน้าส่งปารมีเรียนเจ็ดเดอเชยมา นอกสมบวกยาวลาบีรอคุอุจโนโกกเวนีเรกอรมาบูดาพยาสุยเมนาบวกะติดดัตตาเมนาปาเมนาเอติดดัตตาเมนาเอแตงบีโอชุเมนโลดเนาะเอคดียามิวมาเวนบีรอมุยพวาราฮอดมอลาเนาะเอตุยะพากงโกจีเป็นยังบุษุเลตุดอรนาเนเมโรกะ เมรมายาสุบิโรตะอุริโดตาบ่เนาะปาเรเลตะอุริโดตาตะอุริโดตาสุบิเมปาริสีเดเลลุบิโรอภิรูอเมกเวโรสิปาสิเลอภิรูอเมกเวสิเลเออภิรูอเมกเวสุโรเอนอกะโดตุโรเซมยาคุเมรมายาเยญีมะบุสุสิเดเลมีรวยโรกอรมีมะสิอูลา เออตูเนจารอกะลีเนี่ยยาวสีเดนันดาเมนดาเนเนาะสนาบระกะลียานีเปียวจีวานันดาเมนดาเนสนาบระกะลียานีเอ็นเอาส่งยาวตัวเองเนาะอารมณ์ฮะตาดานาบ่าวยาวปีรอยันนับเชตัวจาราจีเดฮอดมอลาเออเอลูซรอดีอัตยังไงงานนี่ปีรอลาเกปีรอสักเช้าเนี่ยยาวดอ มีเงินอะไรมีสิ่งเราไม่พอไปคนเยอะกระเรงาส่งตัวเราสุดอ่ะพากันพิจารณาตัวเราหน้ามีนี่ก้าตัวยาตามพิจารณาปกุกตัวทั่วตัวมาตีบีรอเจ้าดอกเงี้ยเงี้ยเยเวเนไอหนองชาราบีเร่ปนันเนมาไอหนองชาสักเช้าเนมาไอหนองชาราบีบีรอแต่เนสเซเนโกเนมาเปล่ามาเลยเนสเซเนโกเนมา ตาโรลีตบายาสุเรเลยาหูลาอริตาโรลีมุยพวาเรเนาะอริเชยมาเวดูดูโรเซมยาสัตเดมีโรตรวจตัวละเอราจาวมูตัดดอเนสเซกูมาตรวจตัวเดเปล่ามาเนสเซกูมาตรวจตัวบีโรเตียอาทูดาบันเนจยาตัวเช้าเนจยาตัว เช้าเนี่ยจ้าร้อนเนี่ยสักกูเนี่ยเช้าเนี่ยเบาหน่อยเปล่าอย่าตรงเจเนี่ยงามาพยาพิเดนเนี่ยเยอะจีบ่ะตรงเจเนี่ยงามาพยาพิเดนเอ้ตรงเจงามาพยาพิบีร้อพยาพิดากะกระสุนลาบีนี่กระสุนลาบีกันนี่ในยงลาบีสุดรอดเดล่ะเนาะอะไรในยงลาบีกันนี่วาซูลาบีสุดรอดเปล่าพิจารณาเนี่ยละ อะไรนั่นละพี่เรื่องงานนี้ซาบิโรเตียโฮเร่ซาบิโรโฮเร่เดียดัมมัสกะโพดนาโตบาโตเดดัมมัสกะโพดนาโตอะไรตัวตาดานารอเยตาอธิกาจาร์เตโตอันนิดดาราวูพบยาเรโตดูดูโรเซมีอะไรตัวมาจีพยากาศสัตตาทวะบาโกพยอบยาโรสุโรอสุนเดียนับบา ปาร์เรเลอสุนเดียนับบาเพราะว่ามันนี่อสุนยาวเย่มาเอาเมียมูปาร์เรเลอสุนยาวเย่มาเอาเมียมูเป็นลงงานเป็นลูกลูกอสุนยาวเย่มาเอาเมียมูอะไรอสุนเดียนับบากะพี่อ๋อล้นเนี่ยอสุนเนี่ยเต็นล้นเนี่ยอสุนเยอะจีบ่าวเต็นล้นเนี่ยอสุนกามาดูขันลีกานุโยกะกามกงขันซาอีซีซีนิยงเนี่ยเดียยายะละ เอราจิโอลเนสโซนเอารามิโอโมเฟเนตินโลนาจารออัตตาคิลามัทานุโยกะเตียนลงเมสุบิโรมัซาเวมัตเตาเฟงักคันบีเอารามิโอลอยเจารอสุนยาวดวารามิชิวลาชิเอารามิโอคานาโกโกนิมันนิสซาบิโรตวายเลเตียมยานัยมูเอราจังปิโอลเนสโซนเนตินโลเนสโซนโยจิวาปิโอลเนสโซนเนตินโลเนสโซน เอราโกดูดูโรเซมยาเนียไรมาตาทาวูลูเรปัญญาเตียนเลเวขับเยี่ยมดีได้เนียเนียวเนขับเยี่ยมดีได้เนียเนียวเนทุรุชนยมบุกบุพเชนัยละมาพเชนัย
เออไอ้เรามีหมดเพิ่นเนี่ยผิดกูผิดอ่ะมั้ยสู้ตึกตื้นล้นพี่รอจำมาเยรีกยุมไม่ใส่เพิ่นหนีไล่สมุเวมาอองเงินมาเว้เอติส่งตัวเสียจองไม่ใช่หูล่ะสิดีใต้มั้ยสีบัวเยลุเลยดีใต้มั้ยเตียลุเลยดีใต้มั้ยไอ้เราจองอสนเตียนับบ้ากูไม่ไล่เนี่ยเอไม่ไล่เนี่ยลูกตรุบ้ากูโหรากพยาลองกูไรไล่มีลูกหอดหมดล่ะ เออพยาลองกูไรมาสามตัวเพเนี่ยเตียอัฐมีรามชีวล่ะเตียไม่ยาเวเนี่ยตีมลูผิดตัวราชีเอรากูตุบวายกูไรโดตุรเซมยาอัฐุจีบิรอตุบวายเอตุ่ยจုံไดนอบกบกูดิมามาสุลุสะดาถั่วมาสนเตียบนบานบาหอปะบิรอเอริลั้นกูไม่ไล่เพเนี่ยอเลลั้นกูไล่บาสุบิรอเมสิมะปฏิบราจินเซนเนี่ยบาจินเซน เอออเลลั้นကိုไล่ဆိုတော့ဒုသူရောဇေမြာမစမတော့ဖယ်လဲမရဘူးစတော့ပြီးဖို့မလိုဘူးလားလိုတယ်အဲတော်တဲ့ရှိတဲ့နဲ့เนาะအဲဘဝရဲ့အတုံးဆောင်နေလဲရှိနေရလုံးတဲ့နှလောက်လဲလောက်อ่ะအဲ့ဒါမျိုးအလေလန်းကနေရှောက်ဖို့မလိုဘူးလားလိုတယ်အဲ့ဒီကအလေလန်းရှောက်ဖို့ဆိုပြီးတော့တစ္ဆာ၄ပါးကိုဟောပြတာတဲ့ပါ၄ပါးဒုက္ခဘဏဘာ အဲအဲ့ဒီ၄ပါးကိုဟောပြတာဒုက္ခသစ္စာဆိုတာဆင်းရဲခြင်းအမှန်တရားပါတယ်လေဆင်းရဲခြင်းအမှန်တရားတမှုရိယသစ္စာဆိုတာဒုက္ခဖြစ်ခြင်းရဲ့အကြောင်းအမှန်တရားပြောကြည့်ပါဒုက္ခဖြစ်ခြင်းရဲ့အကြောင်းအမှန်တရားအဲ့ဒီသစ္စာ၅ပါးကိုကြည့်လိုက်ဒုက္ခသစ္စာကအကျိုးတမှုရိယသစ္စာကအကြောင်း တမှုရိယသစ္စာကအကျောင်းဖရာကအဲ့ဒါကိုသိစေခြင်းတာလောကမှာအကျိုးဆိုရင်အကျောင်းကြောင့်အကျိုးဖြစ်တာအကျိုးရှိရင်လည်းအကျောင်းရှိတယ်လို့အကျိုးရှိရင်လည်းရှိမှာပါရှိလေအကျောင်းရှိတယ်အကျောင်းရှိရင်လည်းနောက်ကပါလာမှာလေအကျိုးလာမှာမသေးကြဘူးလားအဲ့ဒါဗုဒ္ဓရဲ့အဆုံးအမကိုစကားတစ်လုံးနဲ့ပြောပါဆိုရင်ဖရာရဲ့ တရားတော်ဟာအကြောင်းကျိုးဆက်နိယာမဟုတ်သင်ပေးတာတဲ့ပါသင်ပေးတာအဲအကြောင်းကျိုးဆက်နိယာမဟုတ်သင်ပေးတာအကြောင်းနေရှိနေသမျှအကျိုးတွေလားနေမှာအကျိုးတွေလားနေမှာအကြောင်းကောင်းရင်အကျိုးကောင်းအကြောင်းမကောင်းရင်အကျိုးမကောင်းဘူးအဲ့ဒါမျိုးညွှန်ပြပြီးတော့လူကောင်းသူကောင်းဘဝကောင်းနေရအောင်လမ်းညွှန်ပေးတာမရှိဘူးလားရှိအဲ့လိုဆိုတော့ဒီနှစ်ခုကိုကြည့်ရင် ဒုက္ခကိုပယ်တတ်လို့မရဘူးဒုက္ခဖြစ်ကြောင်းကိုပယ်တတ်ရမယ်ဘာကိုပယ်တတ်လို့မရဘူးဒုက္ခကိုပယ်တတ်လို့မရဘူးဒုက္ခဖြစ်ကြောင်းကိုပယ်တတ်ရဒုက္ခဖြစ်ကြောင်းသမုဒယကိုပယ်လိုက်ရင်ဒုက္ခဖြစ်သေးလားအဲ့ဒီမဖြစ်လို့လွတ်သွားတာကိုတတ္တယသစ္စာနိရောဓသစ္စာပါသစ္စာနိရောဓသစ္စာဒုက္ခချုပ်ငြိမ်းသွားတာဘာချုပ်ငြိမ်းသွားတာ ဒုက္ခချုပ်ငြိမ်းသွားတာဒီဘဇူးကိုပယ်လိုက်လို့လေတမှုရိယကိုပယ်လိုက်လို့ဒုက္ခချုပ်ငြိမ်းသွားတာအဲ့လို့ဆိုတော့ပြဿနာကဘာလဲလို့ပြောတော့အဲ့ဒီတမှုရိယကိုဘယ်လိုပယ်မလဲဆိုတာကြတော့ဖယားမပွင့်ဘဇူးမသိဖို့လွယ်ရလားမလွယ်ဘူးအဲ့ဒီလမ်းမှန်ကိုချပေးဖို့ကြတော်တော်ခက်တယ်အဲ့ဒါကြောင့်မို့စတုဋ္ဌသစ္စာမဂ္ဂသစ္စာတဲ့ပါသစ္စာမဂ္ဂသစ္စာ မဂ္ဂသစ္စာဆိုတာလမ်းမှန်ကိုပြတယ်ပါဘုရားလမ်းမှန်ကိုပြအဲ့လိုဆိုတော့အဲ့ဒီတမှုရိယကိုပယ်တတ်ပြီးတော့ဒုက္ခချုပ်ငြိမ်းပြီးနိဗ္ဗာန်ရောက်ခြင်းမဂ္ဂသစ္စာလို့ခေါ်တဲ့မဂ္ဂင်၈ပါးလမ်းဘောကိုလျှောက်လမ်းပါတဲ့မဂ္ဂင်ဘဏ္ဍပါပါရီလေတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝ တမာဝါယမတမာတတိတမာသမာဓိလို့မဂ်ကင်ဘဏ္ဍပါအဲအဲ့ဒီ၈ပါးအဲ့ဒီ၈ပါးကိုအနှစ်ချုပ်လိုက်ရင်တော့၃ပါးပဲတီလာတမာဓိပညာပြောကြည့်ပါတီလာတမာဓိပညာတမှုရိယကိုပယ်ခြင်းရင်ကိုကျင့်တီလာကောင်းရတမှုရိယကိုပယ်ခြင်းရင်တမာဓိရှိအောင်ကြိုးစားဖို့မလိုဘူးလားလိုတယ်အဲတမှုရိယကိုပယ်ခြင်းရင် ပညာအစင့်မြင့်အောင်ဖြစ်တင်ဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့သာသနာတော်တရက်လုံးရဲ့အနှစ်သာရကျင့်စဉ်ကိုပြောပါဆိုရင်မဂ်ကင်၈ပါး
တဏှာဖြင့်ပြောရင်သီလသမာဓိပညာတိသာသနာတော်ရဲ့အနှစ်သာရဟုတ်တယ်မဟုတ်လားအဲ့ဒီကနေအခြေခံပြီးတော့ဘုရားဟာနေ့စဉ်နေ့တိုင်းတရားဟောတယ်တနေ့တနေ့မှာအနာယူခြင်းဟာ၂နာရီနိဗ္ဗာန်ပဲရှိတယ်ဘယ်လောက်ပဲရှိလဲ၂နာရီနိဗ္ဗာန်ပဲရှိ၂၄နာရီရှိတဲ့အပိုင်းမှာအလုံးလုံးတဲ့နာရီဟာ၂၂နာရီလောက်လုံးလုံးတယ်ဘယ်လောက်လုံးလုံးတယ် 22နာရီလောက်လှုပ်လှုပ်သွားတယ်အဲ့ဒါမျိုးလှုပ်လှုပ်သွားပြီးတော့နေရောညာရောအဲတရားတွေကိုလိုက်လံပြီးတော့ဟောပြောပြတ်တာပေးတယ်အဲ့ဒါမျိုးလိုက်ဟောလိုက်တာတို့သူတော်စင်များနှစ်ပေါင်းဘယ်လောက်ကြာသွား50နဲ့5နှစ်ကြာသွားတယ်ဘယ်လောက်ကြာသွား50နဲ့5နှစ်ကြာသွားတယ်အဲ့လိုဆိုတော့35နဲ့45ပေါင်းတော့ဘယ်လောက်ရရှစ်ဆယ်မှာပရိနိဗ္ဗာန်မဆံဘူးလားဆံသွားတယ် ပရိနိဗ္ဗာန်စံသွားတော့အခုလက်ဆင့်ကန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 ်ပြီးတော့သာသနာကိုထိန်းခဲ့ကြတာတွေမရှိဘူးလားရှိတယ်ဘုရားပရိနိဗ္ဗာန်စံတဲ့အချိန်ကနေစပြီးတော့သာသနာကိုထိန်းလာတာအခုနှစ်ပေါင်းအခုဒီနေ့ဆိုရင် 2563နှစ်ရှိသွားပြီဘုရားမရှိတော့တာဘယ်လောက်ရှိသွားပြီလဲ 2563နှစ်ကြာသွားပြီ အဲ့လိုကြာအောင်ထိတို့သူတော်စင်များထိမ့်သိမ့်နိုင်လာသည်ဘုရားရှင်ကိုရောမြတ်ကစနစ်တကျသာသနာဝန်နှန်းကိုဖွဲ့စည်းခဲ့လို့တို့သူတော်စင်များဘုရားရှင်ရဲ့အဲသာသနာတော်ဝန်ကိုထမ်းရမယ်သာသနာဝန်နှန်းကို၅မျိုးဖွဲ့စည်းပေးထားခဲ့တယ်ဗဏ္ဏမျိုး၅မျိုးဖွဲ့စည်းပေးထားခဲ့တယ်နော်ဘိက္ခု ပါတယ်လေဘိက္ခုဘိက္ခုဆိုတာခုဥစဉ်တို့ယဟန်နေကိုပါလို့ခေါ်လေဘိက္ခုလို့ခေါ်တယ်အခုခေတ်ထိမရှိဘူးလားရှိတယ်ဒါဖျားလက်ထက်ကလေးကတို့သူတော်စင်များလက်ဆင့်ကန်းလက်ဆင့်ကန်းပြီးတော့အဲစီကန်းတွေကအတူတူတွေပဲเนาะကာလကသာပြောင်းသွားပြီပဲစီကန်းတွေကအတူတူတွေပဲထိမ့်လာပြီးဘိက္ခုယဟန်နောက်ဘိက္ခုနီဆိုတာကြတော့အမျိုးသမီးကနေသင်္ကန်းဝတ်ထားတဲ့ เออยะหันมะကိုကြတော့ဘိက္ခုနီပါဏီတဲ့သူကကြတော့အမျိုးသားလားအမျိုးသမီးလားအဲအမျိုးသမီးများလဲဗုဒ္ဓရဲ့လက်ထက်ကသာသနာ့ဘောင်ဝင်လို့ရတယ်စီမင်းစီကန်းနေအတိုင်းအဲကျင့်သုံးပြီးတော့နေကြရတယ်အဲ့ဒါကိုဘိက္ခုနီအဲ့လိုဆိုတော့ယဟန်ရယဟန်မယပြောကြည့်ပါယဟန်ရယဟန်မယ ကဲနောက်ထပ်တစ်ခုကကြတော့တာမဏေနဲ့တာမဏေရီပြောကြည့်ပါတာမဏေနဲ့တာမဏေရီတာမဏေဆိုတာကြတော့ကိုရင်လေးတွေကိုပြောတာဘာကိုပြောတာကိုရင်လေးတွေကိုပြောတာကိုရင်လေးတွေဆိုတော့ယောက်ျားလေးလားမိန်းကလေးလားယောက်ျားလေးတာမဏေရီကြတော့သူကအမျိုးသမီးကနေဝတ်တဲ့ကိုရင်ပြောကြည့်ပါအမျိုးသမီးကနေဝတ်တဲ့ကိုရင်တာမဏေရီကကြတော့အမျိုးသမီးကိုရင် ပါတယ်လေအမျိုးသမီးကိုရင်အဲ့ဒါမျိုးဖြစ်ပြီးတော့ဘယ်နှစ်ဦးရသွားလေးဦးရသွားယဟန်ယဟန်မကိုရင်ကိုရင်မပေါ့ရင်ဘယ်နှမျိုးလေးမျိုးအဲ့ဒီရဲ့အောက်မှာတမျိုးထားထားတာရှိသေးတယ်သိက္ခမံဆိုတာရှိတယ်ပါတယ်လေသိက္ခမံသိက္ခမံကြတော့သိက္ခာဘုတ်6ပါးကို2နှစ်ကျင့်ရပြောကြည့်ပါသိက္ခာဘုတ်6ပါးကို2နှစ်ကျင့်ရ အဲ့ဒီသိက္ခာဘုတ်6ပါးကတော့တခြားမဟုတ်ဘူး8ပါးသီလမှာ6ပါးဆိုတော့ပါဏာတိပါဒယေအရိဏာဒါနယေအပြမစရိယယေမုဒ္ဒဝါဒမရှိဘူးလားအဲမုဒ္ဒဝါဒတို့သူတော်စင်များပြီးသွားတော့ပါရောက်သွားလေအဲသူရာမေရယမရှိဘူးလားအဲပြီးသွားတော့ပါလေ ဝိကာလဘောဇနဒီသိက္ခာဘုတ်တွေမရှိဘူးလားအဲအဲ့ဒီသိက္ခာဘုတ်တွေကိုဘယ်နှစ်နှစ်ကျင့်ရနှစ်နှစ်ကျင့်တာအဲ့ဒါသူ့ကြတော့သိက္ခမံတဲ့အဲ့ဒီနှစ်နှစ်ကျင့်တာကြတော့မိန်ကလေးတွေကျင့်ရပါတယ်ကျင့်ရမိန်ကလေးတွေကျင့်ရနှစ်နှစ်သိက္ခာဘုတ်ကို6ပါးကိုနှစ်နှစ်ကျင့်ပြီးမှအဲ့ဒီကမှတဆင့်တာမဏေမိန်ကလေးဖြစ်သွားတယ်အဲ့ဒီတာမဏေမိန်ကလေးကမှတဆင့်ယဟန်မဆိုတာဖြစ
ွယ်စည်းပေးသွားတာဘယ်နှမျိုးပါရတဲ့လေယဟန်ယဟန်မကိုရင်ကိုရင်မသိက္ခမံအဲ့လိုဆိုတော့ယောက်ျားလေးကဘယ်နှမျိုး
2မျိုးမိန်းကလေးကဘယ်နှမျိုး3မျိုးအဲ့ဒါမျိုးနဲ့ဖွဲ့စည်းထားတာအဲ့ဒါမျိုးဖွဲ့စည်းထားတဲ့အပိုင်းမှာတို့သူတော်စင်များဘာတွေပျောက်ထွက်ကုန်လဲလို့ပြောတော့အဲ့ဒီတဲကယဟန်မဒီခေတ်မရှိတော့ဘူးကိုရင်မရှိသေးလားမရှိတော့ဘူးအဲ့ဒါတွေဘယ်တော့ငါကွယ်သွားတော့ဆိုတော့ဖယားပရိနိဗ္ဗာန်စံပြီးနှစ်ပေါင်း900လို့ပညာရှင်တွေကဆိုကြတယ်နော်ဖယားပရိနိဗ္ဗာန်စံပြီးနှစ်ပေါင်းဘလောက်900အဲနှစ်ပေါင်း900ရောက်တဲ့အခါကျတော့အဲ့ဒီအမျိုးသမီးဘက်ကသာသနာဝန်ထမ်းတွေကွဲကုန်တယ်ဘာလို့ကြွယ်ကုန်တာလဲပြောတော့သိခါဘုကယဟန်တပ်ပူပြီးများတယ်။ဗါတယ်လေယဟန်တပ်ပူပြီးများတယ်။ဦးဇင်းတို့ခုယန်းတွေက228သွယ်မရှိဘူးလား။သူတို့ကျတော့300ကျော်သွားတယ်သိခါဘုတွေစီကံဥပရိပူပြီးတော့များတယ်။အဲ့ဒါနဲ့တင်မနေနိုင်တော့ထွက်ကြရင်ထွက်ကြရင်နဲ့တဖြည်းဖြည်းနဲ့ကြွယ်ပြောက်သွားတာမရှိဘူးလား။ရှိတယ်။အဲအခုကျန်းနေတာကျတော့ဒုသူတော်စင်များအဲ့ဒီ3မျိုးရဲ့ကိုစားဖြစ်နေတိလရှင်ဆရာလေးတွေကျမ်းနေကြတာဘာတွေကျမ်းနေကြအဲတိလရှင်ဆရာလေးတပါးဝတ်ဖို့လဲလွယ်ရလားမလွယ်ဘူးဒါပေမဲ့ဗုဒ္ဓလက်ထက်ကဝတ်ထားတဲ့ဘိက္ခုနီနဲ့တော့မတူဘူးပေါ့ဘိက္ခုနီကသိခါဘုရားအများကြီးဆရာလေးတွေကတော့7ပါးတိလနဲ့ထိန်းတာဘယ်နှပါးတိလအဲ7ပါးတိလဒုသူရောစင်များ7ပါးတိလမင်္ဂလေးတယောက်နေနဲ့အများရန်ထိန်းဖို့လွယ်ရလားအဲနောက်ဆုံးအဆင့်ခေါင်းမှာဂရုံတုံးမှုလွယ်ရလားအဲမလွယ်ဘူးအဲ့ဒါကြောင့်မို့ဆရာလေးတွေကိုလည်းကျေးဇူးတင်ဖို့မလိုဘူးလားလို့ရင်အဲ့ဒါကြောင့်မို့သာသနာဝန်ထမ်းဟာခုခေတ်ရဲ့နောက်ပိုင်းကိုရောက်လာတော့တဖြည်းတဖြည်းဖြည်းနဲ့အာပြော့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 သွားပြီးတော့သာသနာဝန်ထမ်းခုတို့သူတော်စင်တို့ရဲ့ကြေးရွာကိုကြည့်ရင်ကိုရင်လေးတွေများလာတာလားနည်းလာတာလားအေးနည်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 းပြီးတော့အဲ့ဒါမျိုးသွားအဲ့ဒါမျိုးသာသနာကွယ်တယ်ဆိုတာကလည်းပဲနောက်ပိုင်းရောက်တော့အဲ့ဒါမျိုးမဝေရင်မဝေရင်နဲ့တဖြည်းဖြည်းနဲ့ပျောက်ထွက်သွားတာတွေမရှိဘူးလားရှိတယ်။အဲ့ဒါကြောင့်မို့သူ့ယွာကိုယွာတက်နိုင်သမျှထိမ့်သိမ်းကြဖို့လိုသလားမလိုဘူးလား။အဲတက်နိုင်သမျှထိမ့်သိမ်းဆိုတော့အခုဦးဇင်းတို့ဒီသာသနာဘောင်ကိုဦးဇင်းတို့ရောက်ခဲ့ကြတာလေဒီလိုအလှူတွေကနေပြီးတော့ရောက်ခဲ့ကြတာ။အဲဦးဇင်းတို့မိဘတွေအလှူပေးတော့ဦးဇင်းတို့က6နှစ်သားရှိသေးတယ်ပဏ္ဏိတာအဲကိုနှစ်သားရှိသေးတယ်အဲ့ဒီကိုနှစ်သားကနေပြီးတော့အဲသင်္ကန်းဝက်လာတာခုဦးဇင်းတို့သာသနာပေါင်းရောက်တဲ့တတန်း40နဲ့4နှစ်ရှိသွားပြီဘယ်လောက်ရှိသွား40နဲ့4နှစ်အသက်က50နဲ့2နှစ်ပြည့်လို့53ရောက်သွားပြီဘယ်လောက်ရောက်သွားအဲ53ရောက်သွားပြီပေါ့အဲ့ဒါကြောင့်တို့သူတော်စင်များဒီလိုအလှူပွဲတွေရည်ကြည်သလားမကြည်ဘူးလားအဲအရေးကြီးတယ်ဒါပေမဲ့ကိုယ့်ရဲ့သားလေးတွေတမီးလေးတွေကိုသာသနာပေါင်းကိုယ့်ရဲ့တာမန်လေးပို့တာမဟုတ်ဘဲနဲ့သူတို့ပါရမီပါရင်သာသနာပေါင်းတကယ်ပျော်ပြီးတော့တကယ်ဝတ်နိုင်ကြပါစေဆိုတဲ့ဆန္ဒလေးနဲ့ရှင်ပြုကြဖို့လိုသလားမလိုဘူးလားအဲရှင်ပြုနာသားတွေကိုလှုပ်ပေးဖို့လိုတယ်ပေါ့အဲအခုသာသနာပေါင်းမှာနေကြတဲ့ပုဂ္ဂိုလ်တွေလည်းဒီအကြောင်းအရာတွေကိုပဲစဉ်းစားနေကြတာအခုဆွေးနွေးပွဲတွေလုပ်ကြတယ်သာသနာကိုဘလို့ထိညမလဲပေါ့တဖြည်းဖြည်းများနောင်မဝစ်တော်ဘူးဆိုရင်ဘလို့မြန်သွားကြမလဲဆိုပြီးတော့တို့သူတော်စင်များဆွနွေးပွဲတွေပါလုပ်နေကြရတာရှိတယ်အဲဆရာတော်တပါးဆိုရင်အနောယထာဖောင်ဒေးရှင်းဆိုပြီးတော့ဖောင်ဒေးရှင်းဖွဲ့ထားတယ်ဘာဖောင်ဒေးရှင်းနောယထာဆိုတော့ဘယ်ခေတ်ကပကံခေတ်ကတို့သူတော်စင်များဦးစင်တို့ဒီသာသနာဒီနေ့ခေတ်ထိထွန်းကားလာအောင်ကျေးဇူးပြုခဲ့တဲ့နေရာမှာအနောယထာမင်းဟာတကယ်ကျေးဇူးရှင်ပဲဟုတ်တယ်မို့လားအဲငါတို့ကပကံဒေတာမှာကအကြီးကြီးယဟန်နေနေထိုင်ကြတာဗာယဟန်နေအဲအကြီးကြီးယဟန်နေကနော်ရေငုတ်တယ်မီးလုံတယ်တုံးခုံတယ်ဇက်ခတ်တယ်အဲ့ဒီပုံစံမျိုးနဲ့သူတို့အကျင့်နေကျင့်ကြတာအဲနောက်ပန်းဦးလွတ်တာဆိုတာရှိသေးတယ်အမျိုးသမီးအိမ်အောင်ကြရတယ်ဆိုရင်အဲ့ဒီအမျိုးသမီးကိုအဲ့ဒီကြောင်းတွေကိုထန်းစင်နဲ့နော်အဲပို့ကြရတာတွေရှိအဲ့ဒီအကျင့်မျိုးတွေနဲ့ဒီနိုင်ငံမှာအကြာကြီးနှစ်တွေနော်ကိုယ်ွယ်သွားကြတာမရှိဘူးလားအဲ့ဒီအနောယထာမင်းတက်လာတဲ့အခါကျတော့ဒါတွေကအစ်စ်မှန်နေမဟုတ်ဘူးဆိုပြီးတော့ရှင်အရန်နဲ့တွဲပြီးတော့သူတို့ကိုတချို့လူချွတ်ပလိုက်တယ်တချို့ကိုကျတော့တိုင်းပြည်ကနေနှင်ထုတ်ပလိုက်တယ်အဲ့ဒီကနေပြီးတော့ထေရဝါဒသာသနာ
စခဲ့တာအနောယထာဘုဇူတယ်လေအနောယထာပင်ပင်ပန်းပန်းနဲ့တကယ်သာသနာစိတ်တဲ့အပြည့်နဲ့တို့သူတော်စင်များဒီသာသနာကိုဘယ်ကနေယူခဲ့တောင်ဆိုတော့မွန်ပြည်နယ်ဘက်ကယူခဲ့ရတယ်ဘယ်ဘက်ကမွန်ပြည်နယ်ဘက်ကနေပြီးတော့တထုံကနေပြီးတော့ပုဂံကိုရောက်တယ်ဘယ်ကနေတထုံကနေပြီးတော့ပုဂံကိုရောက်တာရှင်အရဟံဆိုအဲ့ဒီဆရာတော်နဲ့နောယထာနဲ့တွဲပြီးတော့သာသနာပြုခဲ့ကြလို့ထေရဝါဒစစ်စစ်ရလာတာမရှိဘူးလားထေရဝါဒစစ်စစ်ရခဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များကိုရထားတဲ့သာသနာကိုမကွယ်ရမပြောက်ရလေအောင်တက်နေသည်များကြိုးစားဖို့မလိုဘူးလားလိုတယ်အဲ့ဒီဆရာတော်ကကြတော့တပါးတပါးကိုတပါးကြံစနစ်ပေါ့နော်တပါးကြံစနစ်ဆိုအခုဦးစင်းသာသနာပေါ်မှာနေရင်ဦးစင်းတို့မရှိတဲ့နောက်ပိုင်းမှာဦးစင်းရဲ့မျိုးဆက်အ ਨੇ ဆုံးဘယ်နှပါးကြံရတပါးကြံရမယ်ဆိုတော့စနစ်နဲ့အခုထောက်ပံ့မှုလှူဒန်းမှုတွေလုပ်ပြီးတော့စပေသိင်းနေတဲ့ကိုရင်လေးတွေကိုလိုက်ပြီးတော့အဲ့ဒီဖွဲ့ကနေဖောင်ဒေးရှင်းဖွဲ့ထားပြီးတော့အဲ့ဒီကိုရင်ဝစ်ကြတဲ့ကိုရင်လေးတွေကိုနောက်ကနေလှူမှုတန်းမှုလိုက်ပြီးတော့လုပ်ပြီးတာအဲ့ဒါမျိုးနဲ့သွားတာအဲ့လိုဆိုတော့ဥစဉ်တို့သာသနာပေါ်မှာပုဂ္ဂိုလ်ကလည်းဒါကိုပဲစိုးရိမ်နေကြတာဒီသာသနာတဖြည်းဖြည်းနဲ့ကွယ်မြန်းကွယ်တော့မှလားဆိုပြီးတော့စိုးရိမ်နေကြတာပြဿနာရင်းမြစ်တွေကတော့အများကြီးပဲပေါ့တို့သူတော်စင်များအဓိကပြဿနာတည့်ရရှိတယ်အဲ့ဒါတော့ဘာလဲလို့ပြောတော့မြန်မာတွေရဲ့လူနေမှုစနစ်ပြောင်းသွားတာပါတယ်လေမြန်မာတွေရဲ့လူနေမှုစနစ်ပြောင်းသွားတာခုဥစဉ်တို့အသက်53နှစ်ဥစဉ်တို့ရဲ့မိဘတွေမွေးထားတဲ့သားသမီးဆိုတော့ဥစဉ်တို့အိမ်က6ယောက်ရှိတယ်ဘယ်နှယောက်ရှိ6ယောက်ရှိယောက်ျားလေးက4ယောက်မင်းကလေးက2ယောက်6ယောက်ရှိအခုနာမည်ကြီးနေတဲ့ဆရာတော်ပါချုပ်ဆရာတော်ကြီးကြားဦးတယ်မို့လားဘုန်းကြီးဒေါက်တာနန္ဒမလာဘိဝန္ဒဆရာတော်ကြီးဆိုရင်သူတို့ရဲ့မိသားစုက9ယောက်ရှိဘယ်နှယောက်ရှိ9ယောက်ရှိတယ်မင်းကလေးက1ယောက်ယောက်ျားလေးက10ယောက်နော်အဲ့ဒါမျိုးနဲ့ဆိုတော့သာသနာပေါင်းကိုဆရာတော်ကြီးတို့ရဲ့မိသားစုကဘယ်နှယောက်ယောက်တုံးဆိုတော့အဲ့ဒီသာသမီဒီတဲက6ယောက်သာသနာပေါင်းရောက်တယ်အကုန်လုံးဓမ္မစရိယပြီးပြီးတော့အကုန်လုံးထူးထူးချွန်ချွန်နေအကုန်ဖြစ်ကြတယ်နော်အဲ့ဒါမျိုးတွေဆိုတော့တို့သူတော်စင်များမွေးဖွားထားတဲ့နှုံးတွေကိုကြည့်လိုက်ရင်အကက်ခတ်လို့ရလိမ့်မယ်ဒီခေတ်ထဲမှာ5 6ယောက်မွေးတာရှိလားတအားကိုရှားပါသွားပြီ9ယောက်ဆိုတော့နော်ဝေးပဲနော်ဝေးပဲဒီခေတ်ထဲကျတော့တူရီတော်သားတူရီတော်သမီးအလွန်ကြုံမွေးထားမှ2ယောက်လောက်ပဲဖြစ်အဲ့ဒါမျိုးဖြစ်တဲ့အခါကျတော့တို့သူတော်စင်များသာသနာပေါင်းကိုခွဲပေးဖို့ရတော်တော်ကိုဝန်လေးသွားပြီတယောက်ထဲဆိုတော့သူဝက်လာရင်လည်းသူ့မျိုးကပြတ်တော့တာမရှိတော့ဘူးအဲ့ဒါမျိုးဖြစ်တဲ့အတွက်ကြောင့်စဉ်းစားစရာတွေအများကြီးဖြစ်လာတာမရှိဘူးလားအဲ့ဒါကြောင့်မို့သာသနာတဖြည်းဖြည်းနဲ့အဲ့ဒါမျိုးအားနည်းလာတာဟာအဓိကအချက်တစ်ခုကတော့အဲ့ဒီသာသမီများရှားပါလာခြင်းကြောင့်သာသနာပေါ်မှာဒီလိုဖြစ်လာတာလေပါတယ်သာသမီရှားတဲ့အခါကျတော့ဘုန်းကြီးเจ้าနေပို့နိုင်သေးလားမပို့နိုင်တော့တို့သူတော်စင်များအဲ့ဒီလိုမပို့နိုင်တဲ့အတွက်ကြောင့်ကိုရင်เจ้าသားမရှိတော့ကိုရင်မရှိတော့ကိုရင်မရှိတော့ယဟန်မရှိတော့ယဟန်မရှိရင်ဘုန်းကြီးမရှိနိုင်တော့ဘူးဆိုတာရှင်းတော့ကစာလေးတစ်ခုဆိုထားတာရှိတယ်သူကဝိတ္တရီတဖြည်းဖြည်းနေသွားလို့မိသားစုတစုကသူယဟန်စီကိုလှမ်းပြီးတော့စာရေးတာလေးရှိတယ်။သားတော်ငယ်ပေါင်းရွာကကြောင်းလဲကြောင်းသားကိုပဲမတွေ့မြင်ရကိုရင်ဘယ်မှာဖြစ်ထွန်းပါလိမ့်။သာမဏေဝါဝင်းမရှိကင်းတော်ပဇင်းဘယ်မှာဖြစ်နိုင်ပါလိမ့်ဆိုလှမ်းပြီးရေးတာနော်။သားတော်ငယ်ပေါင်းရွာကကြောင်းလဲကြောင်းသားကိုပဲမတွေ့မြင်ရဘာမတွေ့ရတော့ကျောင်းသားမတွေ့ရတော့ဘူးတဲ့အဲ့ဒီကျောင်းသားမတွေ့ရရင်ဘာမတွေ့ရတော့ကိုရင်မတွေ့ရတော့ကိုရင်မတွေ့ရရင်ဥပဇင်းလေးတွေတွေ့ဖို့လွယ်သေးလားအဲ့ဒီပြဿနာကိုမြန်မာတိုင်းကောင်းထဲမှာထည့်ထားဖို့လိုသလားမလိုဘူးလားသာသနာကဖြတ်ရတာကလွယ်တယ်တီးဖို့ရာကမလွယ်တာဟုတ်တယ်မို့လားသူကလည်းလိလိရှုကိုကလည်းလိလိရှုအာတို့သူ့အတူကွဲကွဲမကွဲကွဲသာသနာဘလို့ပဲဖြစ်ဖြစ်အဲ့ဒါမျိုးနေလိုက်မယ်ဆိုရင်ခဏလေးနဲ့သာသနာကွဲသွားမှမသေးကြဘူးလား
အဲအဲ့ဒါကြောင့်သူရောကိုရောတတိထားဖို့လိုတာပေါ့အဲ့ဒါကြောင့်ခုဦးဇင်းတို့တော့သာသနာပေါင်းရောက်ပြီးတော့နောက်ကမျိုးဆက်တွေကိုတက်နေသမျှမွေးမြူတဲ့လုပ်ငန်းလုပ်တာဦးဇင်းကပထမစာသင်တိုင်းနေတယ်စာသင်တိုင်းနေပြီးတော့တက္ကသိုလ်ရောက်တယ်အဲ့ဒီတက္ကသိုလ်ကနေဖွဲ့လေးတွေရပြီးတော့အဲ့ဒီမှာစာပြရတယ်နောက်ပိုင်းကိုရင်လေးတွေနေလာလို့တက္ကသိုလ်ကနေထွက်ပလိုက်ပြီးတော့ကျောင်းတိုက်တီထောင်တာ
Madara Wazu Chowdai Manali Kanoji Palama Shire Koyin Liri Jire Muira Uzen Jama Tonya Chowsene Toma Shire Lao Shile Tonya Chowsene Toma Shire Now the Jonga Jaro Manali Mure Mabe Shire Chowsen Nala Nasashi Nasaku Jama Uzen a Koli Puentara Shire Tamara Patandara Koli, Tamara Koli, so languages, so foreign language, Ethan Bide, Chow, Nanganyaba Dazaga, Japan, English, Arima, Tio, Korea, Eram Yutin Bido, Aribama, Kuyan Lidi, Muitara Shide, Aribama Majora, Nea Nese Shide, Blausi, and Nea Nese Shide, and now the Jong Majora, Uzenu, Manali Muye, Tomba Mashide, and Tomba Chowse Mashide. Arimajaro, Taya do, Tamara, Chowdai, Arimaro, Taya, she, Subong, Uzen Jonga, Queen Lady, Konya Nivala, Muitara, she, Konya Nivala, go, Lanatwe, Chapitara, she, Lampanatwe, Tatwe Gajaro, Priya Tita, Tatwe Gajaro, Danyone, Duetara, Danyone, Duetara, Ari Priya Paga, Tita, the Kupigare, Uzen Winiga, Koyin Liri go, Puzo Well Lopira, Chongani Biro, Aunyara, Pueyara, Tonsene, Shepa, Pueya Biro, Aunyara, Neyang Maze, Aunyara, no, Blau Aung, Neyang Maze, Neyang Maze, Aung Biro, Pueyara, Tamani Jo Pidoraga, Kuba Pidoraja, no, Eram Yupche Biro, Da Koyin Liri, Daga Priya Paga, Pubaga, Danyone, Dure Pajero, Narangani, Seranti, Tembir, Blaugani Blau. Narangani, Serandi, Tembe Biro, Trujero, Serambi, Wau, Sompia Biro, Lutwa Mesoye, Serambi Dwaye, Lutwa Biro, Tagadu, Dalu Yare, Eram Yomopene, Ponisa Women Solution, eh, the Pagajero, within distant Tata Biro, the Pagajero, Ponizago, Tembiro, Lubagale, Pueya, Ponibagale, Pueya, Jinya Simia, Potoye, Zubiro, Lona, Kudine. Uzen Jama, Wenijara, Seram Bibida, Linga Chopala, Tinisabiro, Wija, Eric Wenizu, Serama, Dabaga, Livada Kondubare, Dabaga, Pinewoodabada Pabiro, Kondubada Pare, Adam Yuliri, Puzu, Songshaw Tabiro, Tadana Dwet, Lolojara, Shire, Erajan, Dodurozemia, Tuyo Kuyo, Tadana Maguayali, Swan Ashidamia. Nisani Liri, Kongong Liri, Tadana Pujabu, Ludalam Lula, Lure, Pawasura, Kana Live, Parele, Pawasura, Kana Live, a good Tia Nilite, Kongduare, Taban Nilite, Kongduare, Tala Nilite, Kongduare, Tanin Nilite, Kongduare, at that the Nit Gilare, at that Gilara Nemia, the Pivine, Kanagu. Kaunari, Kong Kong Dwabiro, Makaunari, Jira Kong Suko Nam Shiula, Miasiri, Chilo Magano, Dwari, Walu, Magano, Kanago, Dwalu, Lalu, Magano, Amuri Mashiula, Adam Yopchibiro, No Somaro, Pony Wele, No Piano Mujene, Sonda Dwara, Lubuane Nile, De Sonyene, Sonda Dwara, Era Jango, Ni Nire Kaidam, Roduruazem Ya. Kobawago, Damu Shishi, Jisoban Dwale, Kong O, Nong Damalon Dwale, Kong O, Kuguere, Bada Dadanale, Mabiao, Dodurozemia, Nitapu, Malula, Lure, Eramu Nitai Mune, Bada Biro, Piasin, Puro Mie, Tano Bau, Dagadi Yau Yaulare, Eri Dagaga, Diga Sanu Kolia, Mena, Zurele, Diga Sanu Kolia, Mena. Piajin Guromia, Tanobago, Yaubiro, Piago, Wicha, Wicha Biro, Piago, Shoutar, Shimia de Viro Luga, Luda Bawasuro,
Mitazu ne nija thanya re phaya. Awisa gong gong li le vijya senya re phaya. Dong song ziya gong gong li le dong song ya. Eram yu ne ni yin thanya. Jisoban adwa le gong. Nong damalom bawa adwa le gong ne. Teyam yu li le dhviro lu hobi ba phaya. Jisoban le chanda. Damalom ma le chanda. Yojiwa. Tamalo male chanare, teyam yugo, the virorugo, hobby ba, lupyoro, piashin, guru miaka, doduroze mia, pisoban, chanda, jaune, pata viro, teya liva, hobiare, teya panaba, teya liva, hobiare, era parile, lupyo, number dega, uta na tambara, parele, uta na tambara. Tajwa lungla wariyane jizongyame yojiwa. Tajwa lungla wariyane jizongyame. Doduroze loka lubowa niye. Lili gangan lo niye. Jiangye mama deja ula. Deja Era jambu tajwa lungla wariyane. Paan lo dale. Jinya yidama suyin lebe. Tatamyamye lungla wariyane. Lo lopo malula. Lo ne. Siwa yidama suyin le, tatam yam yane, lo lo po, malula, lure, pony we in leve, tatam yam yane, lona wariyane, wipo, lodala malula, lure, bama malodu di, bama psimalau, yojiwa, bama malodu di, bama psimalau, erajam payaga, just so bama chandaji, tajua, lona wariya, jizoyame, yojiwa, tajua, lona wariyane, jizoya, Eri tajwa lungla wariya ule payaga tajwa lungla wariya shiyo ne maomiendibu naute lu ade diyaliri tetewa unsubiro tajwa lungla wariya u naute diyaliri tabiro bukainare lungan lode nama dako juanjin yame paluame doduroze mia saija biuja yenle palupo lule juanjin bu dudalama lula Juanjin mo lode, ma juanjin ne bogo di, ba lo ngan lo lo. Tapaka tajwa lungla wariya siwe me, ma juanjin ye, aumye na ye la, ma aumye mo. Era jamo tajwa lungla wariya, juanjin mo ne bounce, ba ne bounce ya. Juanjin mo ne bounce, nautaku ba ne bounce kai nung zoro, anna lata. Ma bien yi mo ne bounce, parele, ma bien yi mo ne bounce, lo lo daro mane. Dawe me pinyi dali bani lusi. Dodo roze mia toto lele tatamia mia lopo lue la. Maluevu a china kong duare. Longanga matuinari si. Era jambo. Tajua lungla wariyarema. Mabiena liwa te. Baba te. Mabiena liwa te. Eluzro tajua lungla ne lolo de baima. Juanjin yame. Mabienyao. Yojiwa. Juanjin yame. Mabienyao. Now, Dadaru Bayaya, Wimandaya, Tambanagador, Nibinya, Kongong Shia, me, Pasia, Nibinya, Kongong Shia, Dikiga, Information Technology, ID Nibinyari, Kizaram Shiula, Shi, Niyarayma, Information ni Luadebo, Sabio Yimala, Information Luade, Pony Willa, Information Luade, Janenangan, Baluri Tadana Pianale, Baluri Tadana Punile, Erao, Technology Vineleve, Chuanjimu, Lurebo. Technology vine sura, Doduroze mia, Kutia hoja, Chi Chibo, Doduroze nozigo lavido, Kutia hore, Uzendo saka, Papa Ronsro, Lightwind Arabare, no? Lightwind Arab Dwajong, Tinangan Macau, Chanangangava, Chijara, Chi, and Chanangava, Chibra, Nida, Nida, and Luembir, Erajango, Doduroze mia, Tiawe Bilo, Chila Deswin, Lutong Chi, Dwara, Chi, Tima Miai Machija, we may. ပြီးသွားတယ်ဆိုရင်ဒီနေ့ကို၃တောင်းကြည့်တယ်၄တောင်းကြည့်တယ်၅တောင်းကြည့်တယ်ဒါမျိုးတွေမရှိဘူးလားအဲအဲ့ဒါဗာလဲဆိုတော့ID နည်းပညာပေါ့ အဲ့ဒါဘာလို့ဆိုတော့နီးပညာပေါ့ဗာပညာနီးပညာအဲ့ဒါကြောင့်မို့ဘယ်နေရာမှာပဲတရားဝဲကျင်းပါကျင်းပါ
တို့သူတော်စင်များလိုင်းရတဲ့နေရာတွေမှာဆိုရင်တကဘာလုံးကကြည့်လို့မရဘူးလားရအဲအဲ့ဒါကြောင့်မို့လုပ်ငန်းလုပ်ကြတဲ့နန်းမှာလူပဲဖြစ်ဖြစ်ဘုံကြီးရမယ်ဖြစ်ဖြစ်လုပ်ငန်းလုပ်ရင်ဤပညာလိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့ထကြွလုံးလာဝရိယကိုဖះကအဲ့ဒီဟာလေးတွေနဲ့ပေါင်းခိုင်းတယ်ကျွမ်းကျင်ရမယ်မပြင်းရဘူးဤပညာကောင်းကပြောကြည့်ပါဦးကျွမ်းကျင်ရမယ်မပြင်းရဘူးဤပညာကောင်းရနောက်တစ်ဘာဘာထက်ပြီးထဲခိုင်းလို့ဆိုအလံကာတုံနဲ့လုံနိုင်တဲ့စွမ်းအားရှိရမယ်ပါတယ်လေလုံနိုင်တဲ့စွမ်းအားရှိရတို့သူတော်စင်များလုံနိုင်တဲ့စွမ်းအားဆိုတာအကောင့်ထဲဖော်နိုင်တဲ့စွမ်းအားပြောကြည့်ပါအကောင့်ထဲဖော်နိုင်တဲ့စွမ်းအားစိတ်ကူးနဲ့တင်တို့သူတော်စင်များလုံလို့ရရလားမရအဲ့ဒီစိတ်ကူးကိုလက်တွေ့နဲ့အကောင့်ထဲဖော်ရအဲ့ဒါကြောင့်မို့အကောင့်ထဲဖော်နိုင်တဲ့စွမ်းရည်ရှိရမယ်ပါတယ်လေကောင်းတယ်ဖော်နိုင်တဲ့စွမ်းရည်ရှိရအဲနောက်ကကြတော့အလံတန်ဝိတာတုံတဲ့နော်စီမံခန့်ခွဲနိုင်ရမယ်တဲ့ဘာလို့နိုင်ရစီမံခန့်ခွဲနိုင်အောင်ဆိုတော့ management level အရေးကြီးတယ်ပေါ့နော်စီမံခန့်ခွဲနိုင်မှုလိုသလားမလိုဘူးလားအဲဥပမာအားဖြင့်တို့သူတော်စင်များခုတောင်သူကွင်းနဲ့ပတ်သက်ပြီးတော့လှုပ်လှုပ်ကြတဲ့အပိုင်းနော်အဲလှုပ်လှုပ်ကြတယ်ဆိုရင်ကဲစဘာစိုက်ပြိုးတယ်ပဲထားဒီစဘာစိုက်ပြိုးတာနဲ့ပတ်သက်လို့ကိုကကျွမ်းကျင်နေရင်ရည်ရှိမှဆိုရင်ကိုယ်တိုင်မလုပ်ဖဲနဲ့သူတော်ဘာကိုတို့သူတော်စင်မရအခကျင်းဝင်နဲ့ခေါ်လို့မရဘူးလားရနောက်စက်ပစ္စည်းတွေထောင်ထားလို့မရဘူးလားရအဲ့ဒီလုပ်ငန်းကိုဒီမှာအဲသူတော်ဘာနဲ့ဒီမှာလှုပ်ခိုင်းခဲ့ပြီးတော့ငွေကြေးရှိတယ်ဆိုရင်တနေရာမှာလဲမြေဝယ်ပြီးအကောင့်ထဲဖော်လို့မရဘူးလားရတနေရာချဲ့လို့ရတို့သူတော်စင်မရခုကဘာပတ်ပြီးတော့ပဲပြုတ်ရောင်းတာရှိဘာဘာရောင်းတာလဲပဲပြုတ်ရောင်းတာပဲပြုတ်ကိုလင်းရင်နဲ့သွားရောင်းနေတာရှိတယ်နေတာကအမေရိကန်နိုင်ငံမှာနေတာမြန်မာနိုင်ငံသားเนาะအဲအမေရိကန်မှာနေပြီးတော့အဲ့ဒါပဲပြုတ်လိုက်ပြီးတော့ကဘာကိုပတ်ပြီးတော့အဲဒီလေရင်နေနဲ့တင်ပို့တာတင်ပို့ပြီးတော့ပဲပြုတ်ရောင်းကြတာရှိအဲ့ဒါကြောင့်ကိုလှုပ်တဲ့လုပ်ငန်းဟာစနစ်တကျလှုပ်တတ်ဖို့လိုသလားမလိုဘူးလားဟုတ်သူတော်စင်များစနစ်တကျဖြစ်ဖို့ခုဒီမှာကွန်းပါညာကိစ္စဆိုရင်လေဦးစင်ကြောင်းထဲမှာခုကြောင်းဆောက်ထားတဲ့တကားတဝူးရှိတယ်เนาะအဲဆန်ဖလာဝါကွန်ရောင်းဝယ်ရေးဆိုတာမြင်းကြံကနော်ဘယ်ကလဲအဲမြင်းကြံကဦးစင်ကျောင်းထဲမှာတိမ်ထောင်ချီပြီးတော့ဒါကျောင်းဆောက်ထားတာရှိတယ်ကျောင်းကြီးတစ်ကျောင်းဆောက်ထားတာနော်အဲ့ဒါသူတို့ကကွန်းလုပ်ငန်းလုပ်ကြတာကွန်းလုပ်ငန်းလုပ်ကြတာဆိုတော့မူရင်းကဒီမိသားစုကဆင်းရဲသားကနေတက်လာတာနော်အမျိုးသားကလည်းနောက်ကဘက်ဂရောင်းမကောင်းအမျိုးသမီးကလည်းဘက်ဂရောင်းအမကောင်းသူတို့နှစ်ဦးကနေပြီးတော့မြင်းညံ့စီထဲမှာစည်းရောင်ရင်နဲ့တွေ့ကြရင်အိမ်အောင်ကြသွားကြတယ်အဲ့ဒီနားလေးမှာရောင်ရင်ရောင်ရင်နဲ့တဖြည်းဖြည်းနဲ့အဲဆိုင်လေးတဖြည်းဖြည်းကြီးလာပြီးတော့သူတို့ကကွန်းလုပ်ငန်းနဲ့လှုပ်တာစကတည်းကသူတို့ဘာစီကယူပြီးရောင်းတာဆိုတော့အဲ့ဒီကနေပြီးတော့တစ်ဆင့်တစ်ဆင့်မြေဝဲလာတယ်ခုသူတို့လှုပ်နေတာဆိုရင်ဧကနော်60 80လောက်ရှိတယ်နော်အဲ့ဒီဒီဟာနဲ့ပတ်သက်လို့ပဲကြကြနာနာမြေသားဘက်မှာလာပြီးတော့လှုပ်တာမြေသားဘက်မှာလှုပ်ပြီးတော့စနစ်တကျလှုပ်ထားတယ်အဲလေးလာတာလည်းပဲစနစ်တကျကွန်းဆိုင်တဲ့နေရာတွေအကုန်လိုက်ပြီးလေးလာပြီးတော့ဘယ်ကွန်းထွားမလဲကွန်းညံသွားမလားဒါမှမဟုတ်ရင်ကွန်းနုဝါသွားမလားနော်ဘယ်လိုသွားမလဲကွန်းချမ်းဆိုရင်ဘယ်ကိုပို့မလဲကွန်းနုဝါဆိုရင်ဘယ်ကိုပို့မလဲဦးဇင်းတို့ဒီဘက်မှာကြည့်လို့ရှိရင်အထက်ပိုင်းကကြတော့ကွန်းနုဝါကိုပဲသုံးကြတာများပြီးတော့ကွန်းချမ်းကြတော့အောက်ပိုင်းနေမွန်ပြည်နယ်ဘက်တွေပို့ကြတာရှိတယ်အဲ့ဒါကိုသူစိုက်ကြတဲ့အပိုင်းမှာလည်းပဲစနစ်တကျနဲ့လောက်ကြတာရှိတယ်တို့သူတော်စင်များအဲ့ဒါကြောင့်မို့ဘာလုပ်ငန်းမဲ့လှုပ်လို့ကြီးပွားအောင်တိုးတက်အောင်လှုပ်ဖို့လိုသလားမလိုဘူးလားရည်ရှိမှကြတော့ကိုကိုတိုင်းအကုန်လိုက်ဖို့မလိုဘူးကိုကိုတိုင်းစနစ်တကျ management လုပ်ရအောင်နော်စီမံခန့်ခွဲတက်ရဘာလုပ်တက်ရစီမံခန့်ခွဲတက်ရအဲ့ဒါကိုဗုဒ္ဓရဲ့စာပေကအလံတန်ဝိတာတုံဆိုတာအဲ့ဒါကိုပြောတာဖခင်ဟာလွန်ခဲ့တဲ့နှစ်ပေါင်းနော် 2500 ကျော်ကပွင့်ထားပြီမဲ့ခစ်မိသလားမမိဘူးလားမိတယ်အလုတ်လုတ်တဲ့ဘက်မှာကျွမ်းကျင်ရမယ်တဲ့မပြင်းရဘူးတဲ့ဤပညာကောင်းရမယ်တဲ့နော်အကောင့်ထဲဖော်နိုင်တဲ့စွမ်းရည်ရှိရမယ်နောက်စီမံခန့်ခွဲနိုင်ရမယ်အဲ့ဒါနဲ့နော်အဲလုပ်ငန်းတွေကိုတို့သူတော်စင်များထကြွလုံလဝရိယနဲ့ပြည့်စုံပြီးကြိုးစားပါတဲ့အောင်မြင်မှုမရနိုင်ဘူးလားရနိုင်တယ်အဲ့ဒါကြောင့်မို့တစ်ချက်စပြီးမှတ်ထားရမယ်ထကြွလုံလဝရိယရှိရမယ်ပြောကြည့်ပါထကြွလုံလဝရိယရှိရနောက်နံပါတ်1ကအာရခတံပရာထိမ့်သိမ့်ဆောင်ရှောက်မှုနဲ့ပြည့်စုံရမယ်ပြောကြည့်ပါဘလောက်ရှိကရှားရှားတို့သူတော်စင်များ
မထိန်သိမ့်တတ်တဲ့ပုဂ္ဂိုလ်လက်ထဲမှာဘာမှမမြင်နိုင်ဘူးမြင်နိုင်ရဲ့လားမမြင်နိုင်ဘူးငွေရှိလဲသွားတာပဲရွှေရှိလဲသွားတာပဲပစ္စည်းလေးတွေဝယ်ထားလဲသွားတာပဲအဲ့ဒါကြောင့်မို့အာရခတံပရာလို့သလားမလို့ဘူးလားလို့တယ်အဲထိန်သိမ့်စောင့်ရှောက်နိုင်ရမယ်အသစ်မရခြင်းလေရှိနေတဲ့အဟောင်းတွေပျက်စီးမသွားအောင်ထိန်သိမ့်တတ်ဖို့လို့သလားမလို့ဘူးလားအဲအဲ့ဒါကြောင့်ရေကြောင့်မီးကြောင့်မင်းကြောင့်ခိုးသူကြောင့်မချစ်မနစ်သက်တဲ့အမွေခံစိုးကြောင့်တို့သူတော်စင်များပျက်စီးမသွားရလေအောင်ထိမ့်သိမ့်ဆောင်ရှောက်တတ်ရမယ်အဲ့ဒါဆိုရင်ကြီးပွားမှုတိုးတက်မှုမရနိုင်ဘူးလားရနိုင်တယ်အဲအဲ့ဒါကြောင့်တို့သူတော်စင်များပေါင်းရင်နှစ်မျိုးရဘယ်နှမျိုးအဲနှစ်မျိုးရပါရတဲ့လေထားကြွလုံလဝရိယနဲ့ပြည့်စုံရမယ်နောက်တစ်ခုကထိန်သိမ်းစောင့်ရှောက်နိုင်မှုနဲ့ပြည့်စုံရမယ်။ကဲနောက်နံပါတ်3ကကြတော့ကလျာဏမိတ်တာတာတဲ့။ဗါတယ်လေ။မိတ်ကောင်းဆွေကောင်းရှိရမယ်တဲ့။ပြောကြည့်ပါ။မိတ်ကောင်းဆွေကောင်းရှိရလှုပ်လှုပ်တဲ့နမ်းမှာမိတ်ကောင်းဆွေကောင်းလိုသလားမလိုဘူးလား။အဲမိတ်ကောင်းဆွေကောင်းတို့သူတော်စင်များလိုအပ်တယ်။မိတ်ကောင်းဆွေကောင်းဆိုတာကိုပေါင်းတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မျိုးလုံးဆိုတာတို့သူတော်စင်များကြည့်ဖို့မလိုဘူးလားလို့တယ်လူဆိုတာပေါင်းတဲ့သူရဲ့အနေထားပေါ်မှာမူတည်ပြီးတော့ကိုပါရောပြီးပါသွားတာမရှိဘူးလားအဲအဲ့ဒါကြောင့်မို့စပေကတော့အဲ့ဒီမိတ်ကောင်းဆွေကောင်းဆိုတာကိုဗာလိတွေပြတော်ဆိုတော့တတ္တာတမ္ပဏာတရာတရားနဲ့ပြည့်စုံသူကိုပေါင်းပြောကြည့်ပါတရာတရားနဲ့ပြည့်စုံသူကိုပေါင်းတရာတရားရှိတဲ့သူကဘာသာရေးလုပ်တယ်တရာတရားကင်းမဲ့သွားတဲ့ပုဂ္ဂိုလ်ကဘာသာရေးလုပ်သေးလားမလုပ်တော့လူကျန်းစိတ်ကျန်းနဲ့ပတ်စံရှိအောင်တော့လူကျန်းစိတ်ကျန်းနဲ့ဒါမျိုးတွေမရှိဘူးလားအာနာရှိအောင်တော့လူကျန်းစိတ်ကျန်းနဲ့တရာတရားခေါင်းမသွားတဲ့ပုဂ္ဂိုလ်ဒီဘာသာရေးကင်းမဲ့သွားတော့တာအဲ့ဒါမျိုးနဲ့ရေရှည်ပေါင်းလိုက်ကိုဘာတပြည့်ပြည့်နဲ့ဖျားမဲ့တရားမဲ့တန်ဃာမဲ့ဘာသာရေးမဲ့အဲ့ဒီထဲမှာပါသွားတာမရှိဘူးလားရှိအဲ့ဒါကြောင့်မို့အပေါင်းသင်ရေးကြည့်သလားမကြည့်ဘူးလားအဲ့ဒါကြောင့်တတ္တာတံပန္နတရာနဲ့ပြည့်စုံသူကိုပေါင်းနောက်တစ်ခုကသီလတံပန္နကိုချင်းသီလနဲ့ပြည့်စုံသူကိုပေါင်းတယ်ပါတယ်လေကိုချင်းသီလနဲ့ပြည့်စုံသူကိုပေါင်းရစ်ဆက်တဲ့ပုဂ္ဂိုလ်မပေါင်းနဲ့ခိုးတဲ့ဝတ်တဲ့ပုဂ္ဂိုလ်မပေါင်းနဲ့ပွေတဲ့ရှုပ်တဲ့ပုဂ္ဂိုလ်မပေါင်းနဲ့လိန်နဲ့ညာတဲ့ပုဂ္ဂိုလ်မပေါင်းနဲ့အယက်သေးစားမူရစေဝါသုံးတဲ့ပုဂ္ဂိုလ်မပေါင်းနဲ့တို့သူတော်စင်များငါးပါးသီလကိုပြောတာဟုတ်တယ်မို့လားအဲအဲ့လိုဆိုတော့ကိုအပေါင်းအသင်းလောက်ကြတဲ့နမ်းမှာတရားပြည့်စုံသူကိုပေါင်းသီလပြည့်စုံသူကိုပေါင်းကဲနောက်တစ်ခုဘုစုပေါင်းဆိုစာကတံပန္နပိဋကကန္တစွန့်ကျဲတဲ့ကုညီတတ်သူကိုပေါင်းပြောကြည့်ပါပိဋကကန္တစွန့်ကျဲတဲ့ကုညီတတ်သူကိုပေါင်းအတ္တကြီးသူ service person တွေကိုမပေါင်းနဲ့ချို့ကကြတော့ကိုဂျိုးသမားဘာသမားလဲတခြားလူစီကရကျင်တာလဲအလွန်အကျွံရကျင်ကိုစီကကြတော့နင်းနေမှပြန်ပြီးမထုတ်ချင်ဘူးဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတစ်ဖက်စောင်းနေသမားကိုမပေါင်းလေနဲ့သိပ်ပြီးတော့ကစီးနေတဲ့လူနဲ့ဆိုရင်ခဏခဏပြဿနာတက်စရာတွေမရှိဘူးလားရှေ့အဲ့ဒါကြောင့်ဘဝဆိုတာမြတ်မြတ်တတာကြည်တတ်ဖို့လိုသလားမလိုဘူးလားသူတော်ဘာစီကကိုကနေပြီးတော့အကူကြီးတောင်းတလို့ကိုရထားတယ်လို့ကို့အလဲကြရင်လဲသူ့ကိုပြန်ကူညီတတ်အောင်ကြိုးစားဖို့လိုသလားမလိုဘူးလားအဲ့ဒါမှဘဝဆိုတာအပြင်းပြန်လန်လန်အားပေးမှုလေးတွေနဲ့ရှောက်လန်းပြီးတော့ငြိမ်းချမ်းတာဟုတ်တယ်မို့လားအဲ့ဒါကြောင့်မို့စာကတံပန္နပြီးတဲ့ကန်းတဲ့စွန့်ကျဲတဲ့ကုညီတတ်သူနဲ့ပေါင်းကဲနောက်တစ်ယောက်ဘာနဲ့ပေါင်းရအောင်မှလဲပြောတော့ပညာတံပန္နစဉ်းစားချင့်ကြင်တတ်တဲ့ပညာရှိသူနဲ့ပေါင်းပြောကြည့်ပါစဉ်းစားချင့်ကြင်တတ်တဲ့ပညာရှိသူနဲ့ပေါင်းမစင်မစားနဲ့ပုဂ္ဂိုလ်နဲ့ပေါင်းရင်ခဏခဏအမှားတွေမတွေ့ရဘူးလားရှူချူတိုင်းတိုင်းနဲ့လှုပ်တယ်ရှူချူတိုင်းတိုင်းနဲ့ဆုံးဖြတ်တယ်အရာရာကိုအလေးနက်မထားဘူးအဲ့ဒါမျိုးသမားနဲ့မပေါင်းလေနဲ့အဲ့ဒါကြောင့်ဖခင်ကအပြည့်စုံကိုတင်ပြပေးထားတာဟုတ်တယ်မို့လားအဲအပြည့်စုံကိုတင်အဲ့ဒါကြောင့်ကလျာဏမိတ်တာဆိုတာတခြားပြောတာမဟုတ်ဘူးတဲ့တရာနဲ့ပြည့်စုံသူသီလနဲ့ပြည့်စုံသူစာကနဲ့ပြည့်စုံသူပညာနဲ့ပြည့်စုံသူအဲ့ဒါကလျာဏမိတ်တွေပါပဲတဲ့အဲ့ဒါ good friend တွေပေါ့တို့သူတော်စင်များကောင်းမွန်တဲ့မိတ်ဆွေတွေဖြစ်တဲ့အတွက်ကြောင့်ပေါင်းဖို့လိုသလားမလိုဘူးလားအဲ့ဒါမျိုးပေါင်းသင်ပေးရင်လေလူဟာတဖြည်းဖြည်းနဲ့တို့သူတော်စင်များတိုးတက်သွားလိမ့်မယ်တဲ့ဟုတ်တယ်မို့လား
ေးအဲ့ဒါကြောင့်ဒုသူတော်စင်တို့ဒီလုံးဆိုရင်ကိုဇော်မျိုးကြီးအားကြဖို့လိုတာပေါ့ကိုဇော်မျိုးတည်လားအေးကိုဇော်မျိုးကြီးအားကြဖို့လိုတာပေါ့နော်သူ့လုပ်ငန်းနေကြည့်လိုက်ရင်စုံနေတာပဲကြောင်းလားသူ့မေးကြည့်မသိတာကိုမရှိဘူးဟုတ်လားနော်ဦးစင်တို့လှုပ်ချင်တာလေးမှန်သမျှသူ့မေးကြည့်တယ်ဟာဘုန်းကြီးဒါဆိုရင်ဘာနဲ့လှုပ်တဲ့နဲ့ဘလို့လှုပ်တဲ့နဲ့ဘလို့ကပိုကောင်းတယ်ဘယ်မှာရှိတယ်အာတပည့်တော်တို့ဆိုရင်ဘာလှုပ်ထားတာဘလို့လှုပ်တာတခါကြီးတို့ဘလို့လှုပ်ဆိုသူလှုပ်ထားတဲ့အကြောင်းကိုလည်းရှင်းနေအောင်နော်တရားကြည့်တဲ့မြင်တတ်တယ်ပေါ့အဲ့ဒါကြောင့်ဒုသူတော်စင်များအဲသူတို့နဲ့ပေါင်းနေဆိုလို့ရှိရင်သူတို့ဒီလိုလေးမြင်တွေ့နေတော့ကိုယ်လည်းပဲရောပြီးတော့အမြင်လေးတွေကျဲလာပြီးတော့ပို့ပြီးတော့အလုပ်လုပ်တတ်တဲ့သူမဖြစ်နိုင်ဘူးလားအဲ့ဒါကြောင့်ဘဝဆိုတာခဏလေးမအိုခင်မနာခင်မသေးခင်ကြိုးစားပြောကြည့်ပါမအိုခင်မနာခင်မသေးခင်ကြိုးစားသိပြီးတော့အရွယ်တွေကြီးလွန်သွားလို့ရှင်အလုံးလုံးနိုင်သေးလားမလုံးနိုင်တော့အဲ့ဒါကြောင့်မို့တို့သူတော်စင်များအလုံးလုံးကြတဲ့အပိုင်းမှာဖခင်ကတိုက်တွန်းထားတယ်ထကြွလုံးလဝရိယနဲ့ပြည့်စုံရမယ်ထိမ့်သိမ့်စောင့်ရှောက်နိုင်မှုနဲ့ပြည့်စုံရမယ်မိကောင်းဆွေကောင်းရှိရမယ်ဘယ်နှပါးရသုံးပါးရကဲနောက်ထပ်ဖခင်ကဘာဟောတော့တမဇီဝိတာတာဗါတယ်လေတမဇီဝိတာတာမြတ်တဲ့အသက်မွေးမှုရှိရမယ်တဲ့ပြောကြည့်ပါမြတ်တဲ့အသက်မွေးမှုရှိရအဲ့ဒီမြတ်တဆိုတာကိုလည်းဖွင့်ဆိုပြတယ်ဘုရားကဘယ်လိုမြတ်မြတ်တာလဲလို့ပြောရင်သုံးနာတိဖြုံးနာမဖြစ်စေနဲ့ဗါတယ်လေသုံးနာတိဖြုံးနာမဖြစ်စေနဲ့အဲ့ဒီနန်းလေးမှာဥပမာလေးနဲ့ပြတာနော်သုံးနာနဲ့ဖြုံးနာတို့သူတော်စင်များကြားဖို့လိုတယ်ဥပမာလေးနဲ့ဘုရားကစကလုံးလေးတစ်လုံးသုံးပြီးတော့ဟောတယ်နော်ဥဒုံပရခာရီဣဝါဗါတယ်လေဥဒုံပရခာရီဣဝါဥဒုံပရဆိုတာဟိုရေတဖမ်းမင်ကိုပြောတယ်ဘာကိုပြောတာရေတဖမ်းမင်တွေ့ဘူးတယ်မို့လားအဲ့ဒီတဖမ်းမင်မှာကြည့်ရင်ဘာသီးတွေရှိရေတဖမ်းသီးတွေရှိတာပေါ့အများကြီးဒီမှာနော်သူ့ရဲ့အကိုင်းခတ်တွေကနေပြီးတော့အကုန်လုံးသီးနေတာတွေမတွေ့ရဘူးလားအဲ့ဒါဥဒုံပရခာရီဆိုတာရေတဖမ်းသီးတဖမ်းသီးစားတဲ့ပုဂ္ဂိုလ်လို့ပါတယ်လေတဖန်းသီးစားတဲ့ပုဂ္ဂိုလ်တို့သူတော်စင်များအဲ့ဒီတဖန်းသီးကိုစားတဲ့ဆိုရင်ကိုစားကျင်တာလေးကနည်းနည်းဆိုရင်တဖန်းသီးကိုဆွတ်ပြီးကိုဘာသာကိုစားလို့မရဘူးလားရအဲ့ဒါကိုတဖန်းသီးကိုစားမဲ့လူကဘလို့လှုပ်တုံဆိုတော့အပင်နှံကတ်သွားပြီးတော့အဲ့ဒီအကိုင်းကိုအကုန်လှုပ်ချဘာလှုပ်ချတာလှုပ်ချတော့ဘာတွေကျွေးကုန်တဖန်းသီးတွေကျွေးတာ तू ကကျွေးသမျှစားနိုင်ရဲ့လားမစားနိုင်ဘူး तू စားမှာကလေးငါလုံးပဲဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့ဟုတ်တယ်မို့လားဒါပေမဲ့အလကားဖြစ်ကုန်တာတွေအများကြီးမရှိဘူးလားအဲ့ဒါကြောင့်မို့လူဘဝမှာနေအဲ့ဒါမျိုးသုံးနာနဲ့ဖြုံးနာနော်ကွဲဖို့လိုသလားမလိုဘူးလားအေးတချို့ပုဂ္ဂိုလ်ကကြတော့မလိုအဖဲနဲ့လိုက်ပြီးတော့လှုပ်တာနော်ကဲနမူနာအပြင်ကြည့်ရင်အဝိဇ္ဇာကိုယ်မှာရှိနေတယ်ရှိနေပေမဲ့တခုပေါ်လာတဲ့ဝေခြင်းစိတ်ပေါက်တယ်တခုပေါ်လာတဲ့ထက်ဝင်ခြင်းစိတ်ပေါက်တယ်အဲ့လောက်ကြီးမလိုပဲနဲ့အဝိဇ္ဇာကြောင့်အကုန်ကုန်နေတာမရှိဘူးလားရှိအေးတခါတလေပုံကြီးချဲ့ကြတာဖြစ်ပြီးတော့အောက်ကဖနက်ကဘဲရောင်ဆိုအပေါ်ကဘဲရောင်ဆိုဖနက်ကဘဲရောင်အဲ့ဒီအယောင်နဲ့ဘဲအိတ်လေးကဘဲရောင်နဲ့လုံရင်းနဲ့ကိုအိတ်တွေကလည်းအများကြီးအောက်ကဖနက်တွေကလည်းအများကြီးအဝိဇ္ဇာတွေကလည်းအများကြီးဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်မို့အချိန်ဒီကိုမှရှိနေရင်တော့သုံးနာကကိစ္စမရှိဘူးပေါ့ဟိုခက်ခက်ခဲခဲနဲ့ရှားရမဲ့လူကအဲ့ဓာရီအကုန်လိုက်ပြီးလုံနေရဒုသရောစင်များနလန်ထူပါမလားမထူအဲ့ဒီပုဂ္ဂိုလ်ဟာရေတဖန်းသီးစားတဲ့ပုဂ္ဂိုလ်လို့ဖြစ်လိမ့်မယ်တဲ့အဲ့ဒါကြောင့်မို့စင်စင်ကျင်ကျင်နဲ့ဘဝကိုရှောက်လန်းဖို့လိုသလားမလိုဘူးလားအဲအဲ့ဒါကိုဒုသရောစင်များနောက်တစ်ခုကကြတော့ဘာကိုဖခင်ကပြောပြတော့ဆိုတော့မြတ်မြတ်တတာဒီလိုအသက်မွေးဆိုတဲ့အပိုင်းမှာသိပြီးတော့နှမျောလွန်တွန့်တူလွန်ချိုးကြံလွန်သူလည်းမဖြစ်စေနဲ့ချိုးကြံလွန်သူလည်းမဖြစ်စေနဲ့ပြောကြည့်ပါချိုးကြံလွန်သူလည်းမဖြစ်စေနဲ့ချိုးကြံလွန်တဲ့လူကြတော့လေသူ့ရလာတာလေးကိုလက်ထဲမှာမြဲနေအောင်ဆုပ်ထားမစားရဲမတော့ရဲဒါမျိုးမရှိဘူးလားမသုံးရဲမဆွဲရဲအဲ့လိုမျိုးဖြစ်ပြီးတော့ဒုသူတော်စင်များလူရာသေးသွားတယ်တူတူတန်တန်နေမသွားရဘူးဒါမျိုးတွေလည်းမရှိဘူးလားအဲအဲ့ဒီပုံကိုမျိုးကြတော့ဘုရားကနော်စာလေးတစ်ခုနော်ဟောပေးထားတာရှိတယ်သူကြတော့အတ္တထမရဏံဣဝါအာကိုရာမဲ့သေသူကဲ့သို့ဗါတယ်လေအာကိုရာမဲ့သေသူကဲ့သို့
အဲ့ဒီပုဂ္ဂိုလ်နန်းကိုဒုသူတော်စင်မြတ်ဘယ်သူမှမကတ်ချင်ဘူးကတ်ချင်ရလားသူတောင်မစားရမတော့ရဆိုတော့ဒုသူတော်စင်မြတ်နဘေးလူကိုကျွေးဖို့မွေးဖို့ဆိုတော့ခေါင်းထဲကိုမရှိတော့ဟုတ်တယ်မို့လားအဲ့ဒါကြောင့်ဟိုလူကခွာဒီလူကခွာတပြည့်ပြည့်နဲ့တကောင်ကျွဲဖြစ်ပြီးတော့ဒုသူတော်စင်မြတ်မစားရမတော့ရနဲ့လူသာသေးသွားတယ်ဘာမှကိုမေမေရရဘဝမှာနေမသွားရဘူးအဲ့ဒါမျိုးအစွန်းတရားနှစ်ပါးကိုရှောင်ဖို့လိုသလားမလိုလားသုံးလွန်ခြင်းနဲ့ခြွေတာလွန်ခြင်းပြောကြည့်ပါသုံးလွန်ခြင်းနဲ့ခြွေတာလွန်ခြင်းအဲ့ဒီအစွန်းတရားနှစ်ပါးကိုရှောင်ပြီးတော့အလေလန်းကနေရှောက်ဖို့လိုသလားမလိုလားအဲ့ဒါမျိုးနေတတ်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာပစ္စုပ္ပန်မှာနော်ချမ်းသာပါလိမ့်မယ်တဲ့စုပေါင်းရင်တရား၄ပါးတရားဘယ်နှပါးထကြွလုံလဝရိယနဲ့ပြည့်စုံရမယ်ထိမ့်သိမ်းစောင့်ရှောက်နိုင်မှုနဲ့ပြည့်စုံရမယ်မေကောင်းဆွေကောင်းရှိရမယ်။နောက်မြတ်မြတ်တရာသုံးဆွဲရမယ်။ဘလောက်လဲ ?4 ပါးအဲ့ဒီ4ပါးကိုမှတ်သားပြီးတော့ဒုသူရောစေမယား။အဲဘဝကိုရှောက်လန်းဖို့လိုသလားမလိုလား။အေးအဲ့ဒီဒီကဇာနုကိုဘုရားကမင်းအဲ့ဒါမျိုးနေပါ။အဲ့ဒါမျိုးနေတယ်ဆိုရင်ပြစ္ဆုတ်ပံဘဝမှာကြီးပွားတိုးတက်အောင်မြင်ချမ်းသာပါလိမ့်မယ်။အဲ့ဒါမျိုးဟောပြီးတော့ဘုရားကဘာဆက်ဟောတော့ဆိုတော့အဲ့ဒီနန်းလေးမှာအပါယမုခနဲ့အာယမုခနှမျိုးရှင်းပြတယ်ပြောကြည့်ပါအပါယမုခနဲ့အာယမုခအပါယမုခဆိုတာပစ္စည်းဥစ္စာပစ္စည်းကြောင်းပြောကြည့်ပါပစ္စည်းဥစ္စာပစ္စည်းကြောင်းအာယမုခဆိုတာပစ္စည်းဥစ္စာတို့တက်ကြောင်းပြောကြည့်ပါပစ္စည်းဥစ္စာတို့တက်ကြောင်းအေးစီးပွားရေးလေးကရှိလာရင်သူကရှိမှပျက်စီးသွားတာဒီမရှိဘူးလားအေးမရှိခင်တုန်းကလက်တွဲညီပြီးတော့ရှိလာမှနေနိုင်ထိုင်နိုင်ဖြစ်လာမှပျက်စီးသွားကြတယ်မိသားစုကပျို့ကွဲသွားကြတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါတွေကိုဘုရားကကြိုမြင်ထားလို့ဒုသူတော်စင်မြတ်အပါယမုခပျက်စီးဥစ္စာပျက်စီးချောင်းကဘာတွေလဲလို့ပြောရင်တစ်အပျော်အပါလိုက်စားခြင်းဘာတွေလဲပွေရာရှုပ်တာကိုပြောတာဘာကိုပြောတာပွေရာရှုပ်တာကိုပြောတာစီးပွားရေးလေးကအစဉ်ပြေးလာတော့နောက်ထပ်ထပ်ပြီးတမျိုးစဉ်းစားလာတာလေးတွေချို့မရှိဘူးလားအဲ့ဒါမျိုးဖြစ်လာပြီဆိုရင်ဒုသူတော်စင်မြတ်ပြဿနာစတော့တာပဲမိသားစုမငြိမ်းချမ်းခြင်းရဲ့အကြောင်းမစဘူးလားစအဲ့ဒါမျိုးမလုပ်ပါနဲ့အဲ့ဒါမျိုးလုပ်ရင်တေချာပေါ့ဆုံးရှုံးမှုမကြုံရနိုင်ဘူးလားကြုံရနဲ့အဲ့ဒါကိုအပါယမုခပါမုခပါယမုခပျက်စီးကြောင်းအပျော်ပါလိုက်စားခြင်းနောက်နံပါတ်2ကကြတော့အရက်သေးစာတောက်စားခြင်းပါတယ်လေရက်သေးစာတောက်စားခြင်းသူရာဒုဒ္ဒအရက်သေးစာတောက်စားတယ်ဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာတဖြည်းဖြည်းနဲ့အုံနောက်မမှန်တော့ဘူးအုံနောက်မမှန်တော့တဲ့အတွက်ကြောင့်မို့လူဟာကြမ်းလာတယ်ပြောတင်လာတဲ့ပူပြောတာလှုပ်တင်လာတဲ့ပူလှုပ်တာတွေဖြစ်ပြီးတော့မိသားစုတည်းဆိုရင်လည်းငကောကမရိုက်မနှက်ဖြစ်တဲ့ပူကရိုက်တာနှက်တာတွေပါလာတယ်ကလေးလေးတွေကနော်ထောက်တရားမရဖြစ်ပြီးတော့ဒုသူတော်စင်များကြောက်ကြောက်လန့်လန့်နဲ့ကလေးတွေကငယ်စဉ်ကနေစပြီးတော့ trauma တွေရပြီးတော့စိတ်ရောဂါတွေဖြစ်လာတာမရှိဘူးလားအဲ့ဒါမျိုးတွေဒုသူတော်စင်များထိခိုက်တာတွေဖြစ်လာတတ်တယ်အဲအဲ့ဒါကြောင့်မို့အဲကိုယ့်ရဲ့ဘဝကိုပျက်စီးစေတတ်တဲ့အရာကိုကိုယ်ကိုယ်တိုင်ရှောင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်ပျက်စီးတတ်တဲ့အရာတွေမှာအပျော်အပါလိုက်စားခြင်းအရက်သေးစာတောက်စားခြင်းနောက်တစ်ခုကလောင်ကစားလှုပ်ခြင်းဘာလှုပ်ခြင်းတို့သူတော်စင်များလောင်ကစားကိုယာနိုးနိုးနဲ့လှုပ်တာတွေမရှိဘူးလားအေးယာနိုးနိုးနဲ့တို့သူတော်စင်များရှိစုမဲစုလေးနဲ့အဲ့ဒါမျိုးလောင်ကစားဘက်ကိုလှုပ်တယ်လှုပ်ရင်းလှုပ်ရင်းနဲ့မူရင်းရှိတာတွေကအကုန်လုံးပါသွားတာတွေမရှိဘူးလားအဲအဲ့ဒါမျိုးနဲ့ဖြစ်ပြီးပျက်စီးတတ်တယ်နောက်တစ်ခုကပါပမိတ်တာယုံညံ့နဲ့မိတ်ဆွေနဲ့ပေါင်းတန်းခြင်းနဲ့ပါတယ်လေယုံညံ့နဲ့မိတ်ဆွေနဲ့ပေါင်းတင်းခြင်းဆိုတော့မိတ်ဆွေကယုံညံ့တယ်နော်ကိုကိုဟိုအပြက်သေးရောက်အောင်တမင်ကိုတွင်ဆင်ပြီးတော့ဖမ်းသွားတာဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးမပြက်စီးပြက်စီးအောင်လှုပ်တယ်မတောက်တဲ့တောက်တဲ့အောင်လှုပ်တယ်မိသားစုမပြိုကွဲပြိုကွဲအောင်လှုပ်တယ်အဲ့ဒါမျိုးတွေမှာကိုကရောပြီးအကုန်ပါသွားပြီးတော့ပြက်စီးတာတွေမရှိဘူးလားအဲ့ဒီ၄ချက်ကိုဘုရားကဟောပြတယ်အဲ့ဒါကိုအပါယမုခတဲ့ပါမုခအေးစီးပွားရေးလေးဖြစ်လာရင်လည်းဒီဟာတွေမလုပ်ပါနဲ့တဲ့ဒါတွေလှုပ်ရင်အဲ့ဒီပုဂ္ဂိုလ်ပျက်စီးသွားပါလိမ့်မယ်တဲ့အဲ့ဒီကနေဆက်ပြီးတော့ဘုရားကအာယမုခပါမုခအာယမုခသူကြတော့ပျက်စီးဥစ္စာတိုးပွားခြင်းရဲ့အကြောင်းကိုလည်းဟောပြတယ်အ
ဲ့ဒါကြတော့အထူးမောတော့ပဲနဲ့ပြောင်းမြန်ပြန်ပြီးပြရတယ်နော်အပြောအပါမလိုက်စားခြင်းဗါတယ်လေအပြောအပါမလိုက်စားခြင်းအရက်သေးစားမတောက်စားခြင်းလောင်ကစားမလုတ်ခြင်းမိကောင်းဆွေကောင်းနဲ့ပေါင်းတင်ခြင်းဆိုဒီမှာလဲဘယ်နှပါးပြ၄ပါးပြအဲ့ဒါကြောင့်မို့ဖရာရဲ့တရားနာယုံတွက်မဟုတ်ဘူးဘဝတွေထဲ့ပြီးတော့ကျင့်သုံးညဖို့လိုသလားမလိုဘူးလားအဲ့ဒါမျိုးနေတတ်ထိုင်တတ်ရင်တို့သူတော်စင်များဗုဒ္ဓဘာသာတွေကဂုံတင့်တယ်ပါလိမ့်မယ်ဘယ်နှမှာကြည်လိုက်ကြည်လိုက်ဘုရားကိုကိုးကွယ်တဲ့ပုဂ္ဂိုလ်တရားကိုကိုးကွယ်တဲ့ပုဂ္ဂိုလ်တန်ဃာကိုကိုးကွယ်ဘာသာရေးလုပ်တဲ့ပုဂ္ဂိုလ်တွေကကြည်စံမိသားစုတွေညဉ့်ညမ်းလိုက်တာစီးပွားရေးတွေတက်လိုက်တာအဲ့ဒါမျိုးဖြစ်ဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါကဒါပစ္စုပ္ပန်နဲ့ပတ်သက်ပြီးတော့ကြည်ပွားတိုးတက်အောင်မြင်ချမ်းသာကြောင်ဘုရားကအဲ့ဒါဟောပြီးတော့အဲ့ဒီဒီကဇာနုကိုပဲဆက်ပြီးတော့ဘာဟောပြလဲလို့ပြောတော့တမလွန်ချမ်းသာကြောင်တရားဗါတယ်လေတမလွန်ချမ်းသာကြောင်တရားအဲ့ဒီတမလွန်ချမ်းသာကလည်းကြတော့တို့သူတော်စင်များဘာတွေဘုရားကဟောတော့ဆိုတော့တတ္တာတံပရာဗါတယ်လေတတ္တာတံပရာတရားတရားနဲ့ပြည့်စုံရမယ်ပြောကြည့်ပါတရားတရားနဲ့ပြည့်စုံရတတ္တာဆိုတာယုံကြည်မှုကံကိုယုံတယ်ကံရဲ့အကျိုးကိုယုံတယ်ဘုရားယုံတယ်တရားယုံတယ်တန်ခါကိုယုံတယ်ရှေ့ဘဝနောက်ဘဝရှိတာတွေကိုယုံတယ်အဲ့ဒီယုံကြည်ချက်လေးနဲ့ကိုယ့်ဘဝနေဖို့ထိုင်ဖို့မလိုဘူးလားအဲ့ဒါကြောင့်ဘာနဲ့ပြည့်စုံရတရားတရားနဲ့ပြည့်စုံရနောက်နံပါတ်1ကသီလတံပရာတဲ့ဘာတံပရာသီလတံပရာကြတော့ကိုချင်းသီလနဲ့ပြည့်စုံရမယ်တဲ့ပြောကြည့်ပါကိုချင်းသီလနဲ့ပြည့်စုံရတို့သူတော်စင်များသူတော်ဘာအထင်ကြီးတာမကြီးတာလို့ဆိုတာခဏအပါထားကိုဘဝလေးကိုသီလနဲ့တန်စာဆင်ဖို့လိုသလားမလိုဘူးလားအဲကိုချင်းတရားလေးနဲ့ငါတော့အ ਨੇ စုံ၅ပါးသီလတော့လုံအောင်ထိမ့်မယ်ဆိုတော့စိတ်တက်လေးနဲ့နေမယ်ဆိုရင်ဒီဘဝကနေသိဆုံးသွားပူဇော်လို့ရလားမလိုပူဇော်လို့ရဆိုတာကိုချင်းသီလပြက်ပြားသူတွေကပူရတာဟုတ်တယ်မို့လားအဲ့ဒါကြောင့်မို့တရာတရားနဲ့ပြည့်စုံရမယ်သီလနဲ့ပြည့်စုံရမယ်ပြောကြည့်ပါတရာတရားနဲ့ပြည့်စုံရမယ်သီလနဲ့ပြည့်စုံရခင်နောက်တစ်ခုကစာကတံပရာတဲ့ဗါတယ်လေစာကတံပရာအဲစာကနဲ့ပြည့်စုံရမယ်ဆိုတော့ပေကံစွန့်ကျဲမှုနဲ့ပြည့်စုံရမယ်တဲ့ပြောကြည့်ပါပေကံစွန့်ကျဲမှုနဲ့ပြည့်စုံရအေးသာသနာဝန်ထမ်းဖြစ်လဲပေးဖို့ကံမှုလိုတယ်လူသားဖြစ်လဲပေးဖို့ကံမှုမလိုဘူးလားလိုတယ်တို့သူတော်စင်များဥစဉ်တို့ဘုံကြီးဝှက်ထားလဲပဲရမ်းတာမဖြစ်မချင်းတန်တရာလေရမယ်ပုဂ္ဂိုလ်တွေဆိုတော့ပုထုဇဉ်တို့ရဲ့ဘဝသည်ဒီဘဝမှာတင့်အောင်တင့်နေသူတို့ဘာကပေးကြကညာလူကြတန်းညာနဲ့နေပေမဲ့ပုထုဇဉ်ဖြစ်နေတဲ့အတွက်ကြောင့်နောက်ဘဝဘာဖြစ်မယ်ဆိုတာဥစဉ်တို့လည်းသိလားတို့သူတော်စင်ရောသိလားမသိတဲ့အတွက်ကြောင့်တက်နိုင်သမျှကောင်းအောင်လေးလှုပ်ထားဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့ရမ်းအောင်လဲရှာကိုယ်တိုင်လဲသုံးတန္တရာရိခာဖြစ်တဲ့ဘေကံစွန့်ကျဲမှုလေလုတ်ဖို့မလိုဘူးလားလိုတယ်အဲဒါကြောင့်စာကတံပရာဘေကံစွန့်ကျဲမှုနဲ့ပြည့်စုံရမယ်ဆို၃ပါးရဘယ်နှပါး၃ပါးပါတရားတရားနဲ့ပြည့်စုံရမယ်သီလနဲ့ပြည့်စုံရမယ်စာကနဲ့ပြည့်စုံရကဲနောက်တစ်ခုကပညာတံပရာတဲ့ဘာတံပရာပညာနဲ့ပြည့်စုံရမယ်ပြောကြည့်ပါပညာနဲ့ပြည့်စုံရပညာရရရကြောင်းนี่အများကြီးပဲပေါ့ခုတရားနာတာဒါပညာရကြောင်းတရားအားထုတ်တာပညာရကြောင်းဟုတ်တယ်မို့လားအဲ့ဒီကနေတဖြည်းဖြည်းနဲ့မြင့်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 တက်သွားပြီးတော့အစင့်မြင့်ပညာ၄ထိယုတ်တရားနံတရားကွဲရင်နာမရူပပြိစေရာညာအဲ့ဒီယုတ်နဲ့နံဟာအကြောင်းကြောင့်အကျိုးဖြစ်နေတယ်ဆိုရင်ပြစ္ဆေယပြိကညာယုတ်တရားနံတရားဟာအနိစ္စဒုက္ခအနတ္တပဲဆိုရင်သမတနာညာဒါမျိုးတွေမရှိဘူးလားဉာဏ်စဉ်တွေတစ်ဆင့်နဲ့တစ်ဆင့်မြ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 င့်တက်သွားပြီးတော့တို့သူတော်စင်များပညာနဲ့ပြည့်စုံလေလေဘဝလွတ်လန်းကျွလန်းတဲ့နီးလေလေပဲဟုတ်တယ်မို့လားအဲ့ဒါကြောင့်မို့တန်တရာအတွက်နောက်ဘဝအတွက်ဘုရားကဒီကဇာနုကိုဟောပြတာ၄ပါးဘယ်နှပါး၄ပါးတရာသီလစာကပညာအဲ့ဒါဟာတန်တရာအတွက်ပါပြင်ဆင်တာလေအဲ့ဒါကြောင့်မို့တို့သူတော်စင်များပစ္စုပ္ပန်အတွက်လည်းချမ်းသာတမလွန်အတွက်လည်းချမ်းသာအောင်ဘဝကိုနေတတ်ဖို့မလိုဘူးလားလိုတယ်အဲ့ဒါပေါင်းလိုက်လို့ရှိရင်ပစ္စုပ္ပန်က၄ပါးတမလွန်အတွက်က၄ပါးဆိုတော့ဘယ်နှပါး
Sheba, Arajamu, Dideyahu, Piaga Horo, Ataka Nibama, Hora, Engodu, Atakazo, Shitcha Bare, Deyamia, Barele, Shitcha Bare, Deyamia, Maninyaga Uzinya, Deyawaga, Manali Mashigazo, Maninyaga, Payashine, Ozea, Do, Subiro, Maninyaga, Hora, Payashine, Ozea, Do, Ne, Dima Payashine, Digazanu, Doa, Tatebe. Payane Twirada Kwadwabiro, a Dwinega Hore Deyada, Ozia Done, a Duruwe, Erajang Ozia Dogale, Ataka Nibama, Shidalu, Di Digazanu Dogaleve, Ataka Nibama, a Duruwe Shida, Erajang Dodurozenule, Di Shiba Madata Biro, Kubawago, Akuyo Nao Yo Kong Ong, Nitainjabu Malula, Eramu Nitain Dede Durogomia Pijabu. Uzenga Taidomare, Erajang Chwayao Lajare, Alundo, Durozen Brida Abong Durogondo Di, Mimi Guranga Leve Dambu Shire, Lubowago, Yanire, Kaita, Dambu Mapsianine, Buddha, Tadanaro, Miajinele, Twini Juni, Sunire, Kaitama, Kuye Bawago, Tessene, Tessin, Miali, Aung, Piacin, Puro Miaye, Tiaro Miago, Nanle Aung, the Bobo Aung, Lila, Mada, Nayu Biro, Bawane, Dama, Tatateja, Aung, Ni Tainjin Dunda de Duro Gomia, Chija, Bazi, Gonda di. Idami Bonya, Neva Nada, Bisayo, Hodu, Igomudi, Toka Kade. เจ้าเนี่ยยามเนี่ยยามเนี่ยยามอีเนี่ยยามยายาเจ้ายายาเจ้าอากองโตอถาอปะพิบาสีตาพิบาสีตาอศีมยะพะยาตาดุตาดุตาดุ